အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်မင်းသမီးတွေကိုတစ်ခုလက်ယောက်ျားတွေပဲယူတတ်တယ်ဆိုပြီးစောင်းမြောင်းပြောတဲ့မျိုးသမီးအကြောင်းကိုအားလုံးသိအောင်ဖွင့်ချလာတယ်တယုတ်ဆောင်မိဘကြီးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရဲ့မင်းသမီးမေပကြီးကတော့တရုတ်ဆောင်ကောင်းပြီးဟမ်မန်မူယာကောင်းမွန်လာကြောင့်ပရိသတ်တွေရဲ့ချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့မင်းသမီးတလက်ပေါ့ခင်ဗျာမေပကြီးဟာပြီးခဲ့တဲ့ရက်ပိုင်းတွေမှာသူမရဲ့အခြေအကျောင်းနဲ့ဖွင့်ဟလာခဲ့ပြီးသူမရဲ့ချစ်သူဟာတခုလက်ယောက်ျားဖြစ်တဲ့အကြောင်းကိုပါပွန့်ပွန့်လင်းလင်းချပြလာခဲ့တာပေါ့ခင်ဗျာဒီကနေ့မှာတော့မေပကြီးကသူမရဲ့အကြောင်းနဲ့ပတ်သက်ပြီးစောင်းမြောင်းရေးတဲ့မျိုးသမီးတယောက်အကြောင်းကိုအလုံးတည်အောင်ဖွင့်ဟလာခဲ့တာကိုတွေ့ရပါတယ်ခင်ဗျာမင်းပကြီးကတစ်ချိန်လုံးစောင်းရင်းနေတဲ့ဟိုမိန်းမဘာဆိုလာအမရောကိုနောက်ကြောင့်ကိုကောင်းရင်လားသူများတန်သမီးပဲအားအနေနဲ့ဇုဖဲနေတာရုပ်နဲ့စိတ်နဲ့တထက်တဲ့ကြပါတယ်နောက်ကြရင်အမနောက်ကြောင့်ရေးထားတဲ့ပိုးရေရှဲဦးမှာပါကြောင်မနေပါဘူးပြန်ရိုက်လို့ရတယ်ကိုတော်ကလည်းအတော်ခံလိုက်ရမို့လားမိမချင်းပလိန်နာသတိလေးကန်နေရာတကာဆရာကြီးလုပ်ပြီးဝင်ပွဲခံနေတာကသူကိုနောက်ကြောင့်ကို့အရင်တွေးမှတ်ချက်သူများပြောခြင်းကို့တမိုင်းကြောင့်အရင်လှအောင်လို့မိသမီးတွေကကိုအရှင်းမိသားယူတာအမကသူများလင်းကြောင်တောင်လိုက်တာတရေမမလူမသိလိုက်တာအမကမိသမီးမဟုတ်ဘူးလေဆိုပြီးပြောပြလာခဲ့တာပေါ့ခင်ဗျာမိမကြီးကတော့သူမကိုကွာရှင်းပြီးယောက်ျားနဲ့ပတ်သက်တယ်ဆိုပြီးစောင်းမြောင်းပြောတဲ့သူတွေအကြောင်းကိုဖွင့်ဟပြောပြလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာအမျိုးတွေအမျိုးတွေအမျိုးတွေခဏလေးစမယ်လူရောက်200ကျော်300နီးပါးလောက်ရှင်းစပြီးတော့ပေါချာစုပ်ဒီနေ့ပေါချာစုပ်မယ်လူက300ယောက်300ယောက်300ယောက်ပေါချာစုပ်မယ်လူက300ယောက်โอเคဘသူတွေကိုပေါချာစုပ်မလဲဆိုတော့ဆက်ကြည့်โอเคเนาะဒီပေါချာစုပ်မယ်ဒီမှာ print out ထုတ်ထားတယ်အချက်လက်နဲ့ရှင်းမယ် okay အမလေးဈေးရောက်ရင်လေလူ30 50 100ဆိုတာလေအကြာကြီးဆောင်ပါတယ်အခုလေပေါချာစုပ်မယ်လဲဆိုတော့အမလေး318ရောက်တယ်အော်350နဲ့ဒီလိုရင်တော့အားဆက်စုတယ်နော်အားစိတ်ဝင်စားတယ်နော်ငါ့ကိုမေးခွန်းတွေမမေးနဲ့အားလုံးကိုကြိုပြောထားမယ်မေးခွန်းနေလုံးဝမမေးပါနဲ့တစ်အချက်နှစ်အချက်အရင်လိုမျိုးမားရင်နာမည်ခေါ်ပေးပါအာမားရင်နှုတ်ဆက်ပါရင်မလုပ်ပါနဲ့ဒါဟာအတီအတက်ဘဝနဲ့ရှင်းပြီးတော့ပြောမဲ့ live ဖြစ်ပါတယ်ဒါကြောင့်မလို့မဆိုးကိုအရင်လိုနောက်တာပြောင်းတာတွေမလုပ်ပါနဲ့မဆိုးရှင်းပြတာလေးတွေကိုပဲနားထောင်ပေးပါနောက်တစ်ချက်မဆိုးရဲ့ live ကို download လုပ်ထားပေးပါ live ကတင်ပြီးပြီးချင်းတော့မှပဲreport လုတ်ခံထိနိုင်ပါတယ်။ဘာလို့ဆိုတော့မဆိုးဒီရေးသမျှ post တွေအားလုံး report လုတ်ခံရတယ်၊ဖြတ်ချခံရတယ်။ဘသူနဲ့ပဲဖြစ်ဖြစ်သူတို့တွေရေးရင်အကုန်ကောင်းတယ်၊သူတို့တွေရေးရင်အကုန်လုံးကဘယ်တော့မှဖြုတ်ချမခံရအောင် report လည်းထိမခံရအောင်။ဒါပေမဲ့မဆိုးကပြန်ပြီးတော့ရေးပြီဆိုလို့ရှိရင်နိုင်ပိုင်းတွင်တစ်ရက်နှစ်ရက်တွင်မှ report ထိခံရတယ်။အငြင်းနဲ့ဖြုတ်ချခံရတယ်။အဲ့တော့တက်ကိုကကြောက်လို့တမီးဆိုးကကြောက်လို့ post ချုပ်သွားတာမဟုတ်ဘူး။တမီးဆိုးရဲ့သွေးထဲမှာကြောက်တဲ့ဟာကြားမှမပါဘယ်သူမှမကြောက်ဘူးမွေးရတဲ့ဖေမေလည်းမကြောက်ဘူးတက်ကိုကငငယ်လေးတွေကဘယ်သူမှမကြောက်ဘူးမှန်တဲ့ထင်အများကြီးပြောလာတာနော်အဲ့တော့တမီးဆိုကကြောက်ပြီးတော့ post တွေကိုဖြုတ်သွားတာမဟုတ်ဘူးအဲ့ဒါကိုတစ်ချက်ကောင်းတဲ့ကိုတိုက်ထည့်ထားပေးလိုက် Facebook တင်းကနင်တို့တွေ why me report လောက်ကြလို့ငါရဲ့ post တွေကိုဖြုတ်သွားတာအဲ့တော့ဒါမှမဟုတ် print out ထုတ်ထား Okay print out နဲ့လာမယ် print out နဲ့လာဟုတ်ပြီနော်အဲ့တော့ဘောက်ချာစုပ်မဲ့တော့၃ယောက်ထဲမှာတစ်ချက်
Masoya the bottle of Hawaga, Masoa Masoa Nam Yoshi, Masoya Daka Masoa Hadali, Yede, Alumio Quide, Nauda, so ye, Masoa, Paroma, Name Dammy, you. Alo Pio, Alo Shri, Alo Masoa, Tumiari, Pio Alidio, Masoa, Shabio, Sasabio, Masoa, Nauda, Piauna, Sara. Say, I'm a bama serious machine. Nauda check. Masoa. A deep yobi so ye, Masoya, dear, many a lady, a Facebook, don't lie, and a pound it, shakuni love here, a matonara. Any grea, Masoa, pine ain't up your wona, pine ain't up your pura, and a ha, a ma, load the loom, your kuna, and your lady, a go, light low, la, jade, jade, any yet, but you are my jade. Okay, and a ma, the ye, pioji, a deep yodi, Masoa, te, pine ain't up yore. A ma, pine ain't up your so, and a ma, the nauda, quira, sara. Okay, and I have to check you. Job yarami. And a hobby. Yare, shallow yare. A Mayan life will die by shallow yare. Alo die shabby bar. Palosoro. A maga, blopin in Ezoro. Former influenza bono. Ho, ketea. Long as a season in Lotta, Jolapea, a maga. Facebook, my ludim yare. Social influenza, the opite, soro. A ma, pioi, a ma, ye. Mao, luria, pobido. Chichare, Bobby Monjare. A man, Nako, Kara. Chichetu len yala, the Lumonia hate dile, boom yala. The children are the measle, manila did it. Tabar, a day on a map, the measle, manila did it. Bat, bat, the measle, molo. Some me, gallo, molo. You logo, said as a red. You ran out of that shit. Tatamolo, Lunaima. Celebrity die, influenza die, Nameti to die, Mina Minami a solo a colo. Nutinashi Naima, Hader Shime, Fanshime. Ama Ipama Longwa, Pamama Pibu. Ama Fanshirale, Ama Pamama Pibu. Hader Shiabamale, Ama Pamama Pibu. Okay? The young Jabiak. Hello, Palosodon, Amaro Nama Bia, a tinia bogoi. Prenda pray, a tinia bogoi, nea. Hello, Pojo Muine, Hobaga, Mesuna Amare. Hey, da she, fan she. A maro no your thumb and Lurenzari. A maro, hey, da she, fan she. Pama mapiolafu. Pioma pao, no, di halia. Hazamlo, a ma, bama mapibu. A mao chitta duriale, wunya the lo. A mao, nishe lamia. Sezu net a sujo, hey, da pip your tight kaila, duriole, a ma, jimacom. Shinano, tide, the mizo e poucha so de life go. Do get it. Share all yare, feel free to share. ดูได้เชลุยาบาเรอะรออะมาคุณะมะนักก็เลยอะมาอลุแท้มาหมดโลอะมาเต็บบีบามาไม่เปล่านายงูเนี่ยเนี่ยเลยอะมามาคลีตะแผ่นเนี่ยอลุกิษาดิชื่อรออะมามะลุนายอะมาคุเยโมโชบิรอมาอะคุอะคุชิ้นเปียนะเออตาอินโทรลุกกันโอเคซาอูซินเปียวมั้ยเตยแช่อะมาปอกชาซาชิ้นเมลูอะรอมินทมีตะยุษสาเมเปจีนะเมตะเปียวเนาะอะมานะเมตะเปียวเร อาม่าโคจองโคยังไม่รู้เมเปจีเมเปจีอ่ะมะซ้อโกเบ้ฉิงอ่ะซะพี่แล้วตัวอ่ะบอกเลยอาม่าตัวซ้อมยาวเยเลยเด้อาม่าตัวซ้อมยาวเยเลยหลุบอกเลยโอเคอาม่าก็ตู้โกเบ้ฉิงมาซะตีลาล่ะเลยสรุปบอกอ่ะอาม่าเมเปจีสรุปอาม่าก้าวๆไม่ตีแกตู้ตะยอกส่องมาแล้วไม่ตีอาม่าตู้หมอแล้วมาแล้วไม่ตีนุบิญญาเนี่ยมินทมีมาแล้วอาม่าไม่ตีอาม่าตะคาละเลยเนาะเมียนปูเลยตู้ กระป๋องละละเลยเตนเนี่ยโกลงนี่ละเลยอ๋อไม่ซู้ดีกว่ามาเลยลงนี่ป้องละเลยละเลยไอ้หมอเวอะมาผักคะเนอะมาตะหลอกเวญีมูไล่ตาอะมาตู้เยซิ้นเนี่ยกูมาเตเตชะชะไม่ตีอูอะมาตู้โหเบ้ฉิงมาตะรีซาถ่ามิเลยสรอกเมเปจีอ่ะเบบี้หมองเนี่ยไลฟ์เตบิ๊อชิ้นยะเลยหามาอะมากะเบบี้หมองเนี่ยไลฟ์โกเลยมาซู้อ่ะปี้อ่องจิเมเปจีเนี่ยไลฟ์โกเลยอะมาปี้อ่องจิไอ้นะคู่อะมาจิบิ๊อมาอะมา อำมาเนี่ยไม่ใส่อยู่เลยถ้าตรงนี้ตะไงยังเนี่ยผิดแกไกษอ่ะอำมาแบดคู่ตัวไปก้าวแช่ชะไล่เลยสรอกเมเปจีอ่ะสกาเปียวตัดดิเตยแช่สกาลงยวยแช่ตัดดิญัตนะอมูยาปี้ยิเตยุส่องก้าวเลยแฮ่ส่องตัดดิตู้เยอีโมชั่นแนลโอ้ตู้ไม่ปะปูเกเอเซเซติติญญๆเนี่ยเปียวตัวเลยอำมาฉิจูเลยดาวเปียวตัวเลยตู้เปียวขึ้นน่ะดิอารมณ์สกาลงมาละเลยเนี่ยจุยแช่ไปแล้วตู้เยอาจารย์เปียวตัวเลย Okay, the packer, baby mom, Sagabo, Babamamia, Pamia, shit, not Maju, Pyojin, not your child. Error, throw me out here, Chitta Puema, the Dua,
supporting ဖြစ်သွားတယ် supporter အားရပါလဲဆိုတော့မေပကြီးကအားလုံးရဲ့ဝန်ရမှုရသွားတယ်စကားပြောတတ်တယ်ရုပ်ဆောင်ကောင်းတယ်ပေါ့ကွယ်ပြောရလို့ရှင်တော့အဲ့တော့ဟိုဘက်က baby မောင်ကညှိနေတဲ့မျက်ခွန်းနဲ့ငိုယိုတောင်းမှန်ပြီးတော့ပွဲကိုတင်လိုက်ရတယ်အဲ့တော့အမအဲ့နှစ်ခုကိုကြည့်ပြီးဩမေပကြီးကဒီလို scale တော့ရှိပါလားလို့အမကောက်ချက်တော့ချလိုက်တယ်ဒါပေမဲ့အမအဲ့ပေါ်မှာကောင်းချင်းစိုးချင်းဘာမှသူတို့ညှောက်ပေါ်မှာဝင်မပြောဘူးโอเคเนาะถ้าสมมุติอม่าเมเบจีโอซะติได้เฉยๆเบบี้มองเนี่ยเบบี้มองเนี่ยอม่าตรุ๊ดเนี่ยผิดแต่เคสอ่ะมาอม่าไลฟ์โกถ่ายจริงเนี่ยตีตัวอ่ะโอเคอะแล้วเมเบจีต่อเลยอม่าตะๆตัวชี้ม้วนไล่ดิอ๋อเบบี้มองติงแก้สาอยู่ไล่တော့ဒီเคสอ่ะมาဒီလိုနောက်တစ်ခါမဖြစ်တော့ဘူးเบบี้มองစင်ကျင်ไล่ดิเบบี้มองอม่าအကောင့်ထဲမှာရှိနေတာလေอม่าမသိဘူးอม่าရဲ့ထုံးစံอ่ะဘယ်မင်းသမီးဘယ်မင်းသားကိုမှอม่าไลฟ์မအပ်ဘူးอม่าအရန်ယုံကြည်လေးစားအားပို့ရတဲ့သူမျိုးဆိုတော့တမျိုးလေးလေးစားစားနဲ့อม่าไลฟ์အပ်တော့တော့အမနောက်ပေါက်တွေအမမအပ်ဘူးအမအမနေတာဒါပေမဲ့အမအကောင့်ထဲမှာ baby မောင်ရှိနေတယ်အမမသိဘူးနောက်တော့မှအမသိတာထားလိုက်အဲ့တော့အမကသူ့ကိုစောင်းပြောတယ်ဆိုပြီးတော့အမကိုပွဲရှာတယ်ပွဲဆရှာတာဘယ်သူလဲဆိုတော့ဒီမှာ February 12ရက်နေ့ကညင်လား February 12ရက် highlight လုပ်ထားတယ်ဘာအကြောင်းရလဲလို့အမဖတ်ရအမစမိုင်းကအမေရိကန်မှာ LV တွေဝယ်တယ်လူတွေအရန်ပြောကြတယ်ပြောတော့အဲ့ဒါနဲ့ပတ်သက်ပြီးအမလီစမိုင်းတော်မှာဝယ်နိုင်တယ်ငါတို့လည်းသုံးနိုင်ပါတယ်ငါတို့လည်းကင်နိုင်ပါတယ်ဆိုပြီးတော့ LVH ကင်တာနဲ့ပတ်သက်ပြီးတော့တားတွေကြက်တွေထပြီးတော့ကြွားကြလို့ကြွားကြတဲ့သူတွေကိုအမမြင်လို့အမကအမစိတ်ထဲမှာတွေးမိတာလေကိုအမရေးလိုက်တာဖတ်ပြမယ် February 12ရက်နေ့ကမစိုးရေးခဲ့တဲ့စာလူကိုယ်တိုင်ကနာမည်မကြည့်လူမသိသေးရင်လူသိတဲ့ brand တွေဝတ်ပြကင်ကြရပါတယ်ကိုကိုလူတွေသိသွားပြီးနာမည်တစ်ခုနေရာတစ်ခုကိုရောက်သွားပြီဆိုရင်တော့brand ဝတ်ပြစရာ၊ကြိုက်ပြစရာမလိုတော့ပါဘူး။အဲ့တော့ကိုယ်တိုင် brand တစ်ခုဖြစ်အောင်တော့စူးစမ်းလိုက် brand is nothing ဖြစ်သွားပါလိမ့်မယ်။အကယ်၍သင်သာရေးချင်းရှိရသူတယောက်ဖြစ်နေခဲ့ရင်တော့ brand ကြိုက်နိုင်ခြင်းမကြိုက်နိုင်ခြင်းဟာလူတယောက်ကိုအစင်တန်းမခွဲခြားနိုင်ပါဘူး။ brand ဝတ်ပြီးအယောင်မထွက်တဲ့လူတန်းစားကတီးတန့်တရက်ရှိတဲ့ Ollie ကိုတိဖို့အမလေး brand ကြိုက်ရင်းလီကာတွေဖွင့်နေလိုက်ကြတာနူးနောင်နေရပဲဆိုပြီးတော့မစိုးကဒီတိုင်းလေးပဲရှင်းရှင်းလေးမစိုးရေးလိုက်တာဒီမှာအမမပါဘူးအမမေဘကြီးကိုစောင်းမြောင်းရေးတာလည်းမပါဘူးဒါကြောင့်မလို့အမဒီပို့စ်ကမေဘကြီးကိုရေးတာလားဆိုပြီးတော့တန်တရားဖြစ်ဖွဲအမရဲ့အောက်မှာ comment 14ခုရှိတယ်ဒီ comment 14ခုကိုလည်းအမ print out ထုတ်ထားတယ် okay ဒီ comment 14ခုမှာလည်းအားလုံးကမေဘကြီးကိုပြောနေရလားလို့လည်းတရားမှလာမရေးကြဘူးသူတို့ကြိုက်တယ်ဟုတ်တယ်မစိုးရင်မှန်တယ်ထောက်ခံတယ်ကိုယ်တိုင်စ조사ရမယ်ဆိုတော့ကောင်းတဲ့ comment လေးတွေပဲအမကို comment 14ခုရေးသွားအမပြန်ဖတ်ပြီးပြီအမရဲ့ fan တွေရေးသွားတဲ့ comment ရိုင်းဆိုင်လာမြောက်ထိုးပင့်ကော်လုတ်သွားတာတခုမှမပါဘူးဒီမှာအမအကုန်ဖတ်ပြီဆိုတော့ဆိုလိုတာကအမရေးတဲ့ post mail ကိုအမ fan တွေသိတယ်အမဘသူ့ကိုမှစောင်းမြောင်းရေးတာမဟုတ်ဘူးဆိုတာလေအမ fan တွေအကုန်လုံးနားလေတယ်အဲ့ဒါကြောင့်မလို့သူတို့ဒီအမကိုအမတခါလေသူများကိုအလိုစတယ်နောက်တဲ့စာ post တွေတင်လို့ရှိရင်အမ fan တွေအောက်မှာလာလာပြီးတော့ရေးတယ်မစိုးရင်ဘသူ့ကိုပြောတာမလားမစိုးရင် तू ကတော့ဘလို့ဖြစ်နေလဲဆိုလာလာခွိတယ်သို့တော့ဒီ LV brand ရဲ့ post မှာမစိုးဒီဘသူ့ကိုမှစောင်းမြောင်းပြောတာမဟုတ်တဲ့အတွက်ကြောင့်မစိုးရဲ့ fan တွေကလည်းမစိုးရင်ဒါကတော့မေဘကြီးကိုပြောနေရလားဟိုဘယ်မင်းသမီးကိုပြောနေရလဲဆိုတော့တယောက်မှမရေဝါဘူး standard ရှိရှိနဲ့တို့ရဲ့ခံယူချက်ကလေးတွေကိုပဲတို့ကတို့ပြောသွားတာဒါအမရဲ့ fan တွေကအမကိုဒီလိုမျိုး supportive လုပ်သွားတယ်အဲဒါပေမဲ့အဲ့ဒီအမဒီ post ကိုရေးပြီးတဲ့အချိန်မှာမေဘကြီးကโพสต์ขุดตัดละอําเลอําเหยเนี่ยลาวณีไล่ตาเนี่ยตู brand LV process ไอ้ย่าเนี่ยเคสเนี่ยปะตัดพี่ลาวณีไล่ตาสรอะอําอโยธาต้องบอกแล้วสิอะห่าไต่ใส่หมู่เวอําตู่ไม่จี้หูตู่วอแล้วอําตั้วจี้ญาแล้วหมอบูだใบแม้ตู่ไอ้โหลမျိုးยีไล่ได้ออกมาตู่เยฟันเนี่ยมาซ้อเยดีหายโอ้มาซ้อเยดีโพสต์โกสครีนช็อตย้ายพี่รออําเนี่ยเมเบจีเนี่ยโตตั้วไต่เดมาตะมี้ซ้อกะတကူကောကမေဘကြီးကိုဒီလိုမျိုးနေစောင်းမြောင်းရင်းနေပါတယ်ဆိုပြီးသွားတိုက်တယ်အဲ့တော့စဉ်းစားကြည့်နော်သူ့ရဲ့အောက်မှာရှိတဲ့ fan တွေရဲ့ standard နဲ့အမရဲ့အောက်မှာရှိတဲ့ fan တွေရဲ့ standard ကိုအမအရှင်ပြတာအမရဲ့အောက်မှာရေးသွားတဲ့ comment 14ခုက simple လေးတွေကြီးပဲဘာမှမပါဘူးသူတို့ကြိုက်တယ်သူတို့ခံယူချက်ကိုသူတို့ကသူတို့ထောက်ခံသွားတာသူ့အောက်မှာသူအဲ့လိုမျိုးရေးလိုက်တဲ့ post ကအောက်မှာအမရဲ့လောင်နေလိုက်တာဆိုတဲ့ post ကအောက်မှာ February 12ရက်နေ့ကမေဘကြီးရေးသွားတဲ့ post အောက်မှာမစိုးရဲ့ဒီ screenshot ကြီးကိုအကုန်လုံးကရိုက်တင်ပြီးတော့သူ့ကိုသွားနှောက်တာ
အမကိုပြောနေတာမေပတိနင့်ကိုသမီးစိုးကပြောနေတာနင့်ကိုသမီးစိုးကဝုန်းနေတာဆိုပြီးတော့တွားတိုက်အဲ့တော့သူကလည်းပြန်ပြောတာရေရှိချင်ရှိမယ်အမအကုန်လုံးတော့မသိဘူးအမအကုန်လိုက်မဖတ်ဘူးအမကိုလာပို့တဲ့ screen shot တွေကိုပဲအမဖတ်လိုက်ပြီးတော့အမကိုပြောကြတယ် fan တွေကမစိုးအမရှင်းသင့်တယ်အမရှင်းလိုက်မေပကြီးကိုအမရှင်းလိုက်ဆိုတော့အမပြောတယ်မေပကြီးနဲ့ငါနဲ့ရှင်းရတဲ့အဆင်တန်းလည်းမဟုတ်ဘူးလို့ရှင်းကြအောင်လည်းမရှိဘာကြောင့်မရှင်းတာလဲဆိုတော့ဒီ post ကမေပကြီးကိုပြောတဲ့ post မဟုတ်လို့အမမရှင်းဘူးအမ general overall တွေးပြီးအမပြောတဲ့ post ဖြစ်တဲ့တော့သူက तू လောင်းနေတာအမမဟုတ်ဘူး तू လောင်းနေတာตัวดูอมลอมมวยมีรอตะตะลงแบรนด์ไม่ไก่ได้อ่ะเว้ยเนี่ยอคู่มาไลฟ์สเตย์ยองพี่รอมาซีบัวเล่ผิดล่ะโหแบรนด์โอ้ตูเนี่ยเนี่ยแหวไปล่ะล่ะตัวดูแหวกันแล้วတော့อม่าไม่ติดอูแบรนด์ไก่ไหนเนี่ยอ่อมาตัวดูอมลอมมวยมีรออม่าตูโอ้ซ้องเยเลยโหลทีน่ะอม่าอคู่เฉยมาจุ๊ๆไอ้เนี่ยไปตั้วนี่ล่ะแบรนด์โอ้ไก่เนาะอูไม่โหลတော့อูอม่าตัวก็แบรนด์อ่ะชินน่ะเนาะสรุปอม่าก็ပြောจินน่ะก็อม่าตูโอ้ซ้องยองนี่ล่ะไม่รู้แต่จ้ะอม่าไม่ชินไงอูစင်နာကြီး February 12ရက်နေ့တွေကမဆိုးဒီ post ကဟော့ခဲ့တာမေပကြီးရဲ့ post အောက်မှာအမမရှင်းခဲ့ဘူးတခွတကာသားမှလည်းအမစောင်းမြောင်းရေးတာလည်းမလုပ်ခဲ့ဘူးအမကမအေးဆေးပဲနေတယ်ဘာလို့ဆိုတော့အမအဲ့လိုမင်းသမီးရင်းနဲ့ပြိုင်ဖက်ပြီးတော့အမပြောရတာဆိုရတာအမမလုပ်ချင်ဘူးအမပြောမယ်ပါမယ်ခွေမယ်ဟာတရေးမယ်အတီရေးမယ်အမဒါလိုပဲအမနေတာအမရဲ့ Facebook Live ကိုအမဒီလိုလေးပဲအမဖြတ်ပန်းနေတာโอเคเนาะအဲ့တော့ပွဲဆဆရာတာဘယ်သူလဲဆိုရင်တော့February 12ရက်နေ့တွေကအမရေးတဲ့ post ကိုမေပကြီးကသူ့ကိုအမလောင်ပြီးရေးပါတယ်လို့ပြောတဲ့နေ့က February 12ရက်နေ့တွေကအမကိုပွဲရှာနေတာအမဘာမှမရှင်းခဲ့ဘူးဟုတ်ပြီနော်ဟုတ်ပြီအဲ့တော့ဒီနေ့အမအလုပ်ထဲမှာ she's အေးတော့လိုက်အောင်မယ်အမအလုပ်ထဲမှာအမတို့ကအလုပ်လုပ်လို့ရှင်အမတို့က customer service ပေးရတဲ့အတွက်ကြောင့်အမတို့ဖုန်းကင်လို့မရဘူးဖုန်းကအမတို့ locker ထဲထည့်ခဲ့ရတယ်အမရဲ့ break time အချိန်ကျမှအမထမင်းစားရင်းထဲမှာအမဖုန်းလေးကိုတစ်ချက်ကြည့်လိုက်တဲ့အချိန်မှာအမရဲ့ chat box ထဲမှာအမရဲ့ chat box ထဲမှာမေပကြီးအမကိုစောင်းရင်းထားတဲ့သူ့ကိုစောင်းရင်းနေတယ်ဟိုသမီးဆိုးဆိုတဲ့ကောင်မဆိုပြီးအမကိုဒီလိုမျိုးရေးထားတဲ့ဒီမှာ okay နော် file တွဲထားတယ်တစ်ခုဟုတ်ပြီနော်နှစ်ခုဟုတ်ပြီအဲ့တော့အမရှင်းမယ်နော်တစ်ချက်ချင်းရှင်းမယ်ဟုတ်လား share ပါနော်အမရဲ့ like ကို share ပါလို့ရတယ် download ချထားလို့ရတယ်မတော်တဆ report မြန်ထိလို့ပျောက်သွားမှာဆိုလို့ download လုပ်ထားလိုက်နော်အဲ့တော့တစ်ချက်လုံးစောင်းရင်းနေတယ်ဟိုမိန်းမဘာဆိုးဆိုလားတဲ့အမရောတဲ့ကို့နောက်ကြောင့်ကိုရောကောင်းလို့လားတဲ့တစ်ချက်ချင်းရှင်းမယ်အမ highlight လုပ်ထားတယ်ရှင်းမယ်ဟာရဟုတ်ပြီနော်အမအသိတည်တဲ့ကြတဲ့မိန်းမအမမလို့ရဘာမှမလို့ဘူးအမလို့ရအမတစ်ချက်ချင်းရှင်းနေမိမမရှင်းဘူးတော့တတလုံးတမီးဆုံးမရှင်းလာတယ်မိမအခုရှင်းတယ်ပေါ်တင်ရှင်းတယ်အမဟုတ်ပြီအမရောတဲ့ကို့နောက်ကြောင်းကိုရောကောင်းလို့လာတဲ့အမကလေဒီယောက်ျားကိုတရဝင်ဒီအိမ်ကောင်ကိုမပြုတ်ခင်ဒီအမမကောင်းငယ်ဘူးမကောင်းငယ်ဘူးအမတမီးလိမ်မာလို့လဲကို့ကိုကိုမပြောဘူးအမျိုးနဲ့မှလည်းအမအရန်ဆိုးတယ်ပြန်လဲပြောတယ်နားလဲမထောင်ဘူးကိုမှန်နေတင်တာကိုလုံးချင်တာကိုလုံးတယ်โอเคအမ relationship နဲ့ပတ်သက်အမအရန်ပွေးတယ်ရှုပ်တယ်အမအရန်ကိုပွေးတဲ့မိန်းမအားကိုအမ player အမနဲ့တွဲခဲ့တဲ့လူတိုင်းသိတယ်အမ player okay အဲ့တော့အမကငကိုတွေကကျမကောင်းပါတယ်ကျမဘိုင်းကောင်းကြောက်ဖီလေးပါကျမသမီးလိမ်မာလေးပါကျမအမေကိုဘလို့ပြုစုခဲ့ရပါတယ်ဆိုတော့အမဘတော်မှမပြောဘူးမပြောခဲ့ဘူးဒါကြောင့်မလို့အမရောကိုနောက်ကြောင်ကိုရောကောင်းလို့လားဆိုအမရဲ့နောက်ကြောင်ကမကောင်းဘူးမကောင်းဘူးအမစိုးတယ်မှန်တယ်အမဆိုးတယ်အမဆိုးတာကိုလူတိုင်းသိတယ်တကမ္ဘာလုံးသိတယ်တမျိုးလုံးသိတယ်အမအခုယူတဲ့ယောက်ျားလည်းသိတယ်ရှင်းတယ်နော်ရှင်းတယ်နော်အမကုတ်ကုတ်ကုတ်မိန်းမကောင်းလို့မှဘာမှမပြောဘူးအမမမိန်းမယုံမဟုတ်ဘူးအမမယုံပါဘူးအမကြောင့်အမရဲ့စာတချောင်းပို့တခုစကားတခွန်းကြောင့်ဘယ်သူမှဘဝမပြတ်သွားဘူးဘယ်သူမှအသက်တွေမသေးသွားဘူးရှင်းတယ်နော်အမဘယ်သူ့ကိုမှပြက်လို့ပြက်စီးရပြက်စီးကြောင့်အမမလုပ်ခဲ့ဘူးအမမိမစိုးနောက်ကြောင်းမကောင်းဘူးအေးဒါပေမဲ့နောက်ကြောင်းမကောင်းဘူးဆိုတော့အထဲမှာတော့အမဖာလို့မစားခဲ့ဘူးရှင်းတယ်နော်အမဖာမလို့စားခဲ့ဘူးအော်လာမလိုက်ခဲ့ဘူးအဲ့ဒါလေးသိအောင်ပြောခဲ့မယ်ရှင်းတယ်နော်အမနောက်ကြောင်းတော့မကောင်းဘူးအမ relationship တအားရှုပ်တယ်အမတယောက်ကြားအမကိုတအားချစ်လို့အမကိုညံ့ညံ့နုံနုံတံမိုးထားပြီးယူတဲ့အတွက်ကြောင့်သူ့ရဲ့ဂျာရူးစီးစိမ်အကုန်အဆင့်တန်းနေအားလုံးကိုစွန့်ပြီးအမကိုယူတဲ့အတွက်ကြောင့်အမဘက်က
don't change me all. I'm a two accounts on me, my county out. Tari to accounts on me, the up here, my young lady nigger. A my pingo, I'm gone. My sorry. Mamma's old. At the chat. Hope you know. Do not have the meal where Annie, so pet, so ye. Young ness take the tat head. Hope me. A my yoga babchin, it only. A mama tutu cha cha. You ain't saw me all. A ma, bomb ya bambi, a ma babchin, it only. A mama not a cool old head to toma. Ama, Joel Emma Torao, Phil all Emma Canhau. No, Phil Emma Canhau. Phil all Emma Torao, Joel Emma Torao, built Botox Emma Torao. Ama, but a Kuma surgery mloat out. Ama, me when I pam with I, Ama laser tone, Dio di Canago, di diamond money. No dear do you let Ama Pama the Pio, Dataruya, you rich and Mutro, a seat out there. Nakan toy and home, surgery loaching low me, Dataro loaching low, low, Dataruya, Canago, my body, my choice. Amala, Pamama Lotown. And now, Amao, Jonas saying that the Teddy Dalitz, maybe tea. Amanima Leo. Do myari body shaming Lotalumio. Can I go yap, Papinero? Yogiya below Pinero, a much calmer machine. Ama, do myown a body shaming Lotam, Jaifu, Amao Loda, Amam Jaifu. Chishaleve. Nimaliam, we are a me pere. Can I go a choza yogiya, Tabe? My am we are a man, we get a yogi canago, a chosen a tabe. Any mama, a ma, you mau, a yang chinelo, hella, king of in canago in it. Twilight die, chi like die, you ma, you mau, my pure gable. Sorry, runner. A mau on your ma, pockets and a singer, you let a tate jarre, eh? So you a mau, you ma. Pure alley. You mau, you mau, a yang lally, and you ma, tiniala. You mau to go no mau. Saturday, Malota, Upama, Mapuvi, and Hari Hari, Shidala. Shidala, a malo, Kalidia, maybe at the laser net, don't name, a malo canagone, a malo joye, mune, Nima, Jamelo, Tinala. Yo. Okay, no? A mat, come on, Yama, Jao, my, she let me, you, pure lemon, you, for shaming them locate. No? A lot, a mao, Yamalo, she, Jonas, and at the tatet, now, Jane, a man, now, Jane, I reposted, you share all made it. A man now down here at a post ega. A mat at the loan now jam a yuke, tea, a coacher he let a mow. The tea I yadu, hey daria, bia mi ponya. Yamale. Nanganos. A cheese on. Gawe, oozy joga sabido. Lambe. Tamin joy young as he ready. Okay? A my at down, now down a gondi. The good got pomme in it. Sinner no? The good got pomme in it. A honey. A timishido. Ma, a ma pig at a pasco, ma, take up your name. A man that she's young, eh, Nata, get so grand, dead it. Carango, a ma tea. A man yell down at decalene, a mane, a mammy dazu, a ma below, call out namely. A ma dare do it. Ma dare do it. Okay, no? And a man now down here go, yet had a post, they will share all my master. Share it at the name of Bound. How name it? Okay, no? Someone who are papa and yellow yard. Okay, Yamale. Any buy I made it? No? Tome, take me, buy I miss Maria. Yama Pilo, the Aubri, so mumu, machine, nine anima, near time, we put TV in me dog. As you are young, not it. Outdans on nine and do nine and Haribe loaded. Yama be my navy law. Nine and did up be that I do it, but do my coat here, I'm low, young and young. Six solos. Sakane, a pioche, and pyome. San ever yeti, yame. โกติเลยเอาบดูมาไม่รู้เนี่ยมานายงานมาณีเนี่ยนายงานตาที่ตุยเอามาเว้ยเอาตันซ่าเลยเว้ยลุเตปายายดารู้ซวยโทรารู้ส่งกันน่ะรู้อ่ะโอเคอะมาอะมาอะตันไอ้ลูกเดพัดตายเนี่ยน่าเชื่อเดียวแล้วงงงงทวีตัวเปล่าลมยามเสียขอกันไอ้เราอะมาเนี่ยมาเนี่ยพัดยายมีอยู่เลยป้ายเสียจังเลยมีอยู่อะมายายมาเลยหมดโอเคยายมาเลยหมดนี่มาเลยอะมาเอาลายยายลมยามอะมายังงงเปล่าลายเลยนี่มาเอาลายชาวิตกูร์กายยายมาเลยหมดไอ้เราเด็กคุณรับเปล่าแกไหมอะมาเป็ดดองอะอะมาคลีละมาอะมาก็ที่เลยยามเราหูNo, tu mia ma pion ne, ko mwe hae tata mira, amaro American nai nga ma, ko thi le yao, shaip ne sou ma bai gwe ma shi wu, nai wang wang koin, da kare ame ya, a chokhe da yao wang ma, mi ba.
တော့အမားတို့ကအဲ့ဒါကို use လုပ်မဖြစ်ဘူးညီမလေး okay abuse လုပ်တယ်လို့ခေါ်တယ်အဲ့ဒါအမားတို့ use လုပ်မဖြစ်အဲ့ဒါဟာညီမအမားကိုကြောက်မနေဘူးပါးပြိုင်ရိုက်လို့ရတယ်ဆိုစိန်ခေါ်စရာအကြောင်းဘာတစ်ခုမှမရှိဘူး okay နော်အမားအမေရိကန်မှာကြီးပြီးအမေရိကန်မှာနေလာတဲ့မိန်းမအမဘသူ့အမအမပါရိုက်မယ်လို့စောင့်ကြံမယ်လို့ဆွဲထုတ်မယ်လို့အမဘတော်မှမပြောဘူးရှင်းတယ်နော်ကိုယ်တော့လည်းအတော်ခံနိုင်ရတော့မဟုတ်လို့လားမသိဘူးတဲ့မိမချင်းပလိန်တာတတိလေးကတ်တဲ့အမဘသူ့အောင်မှာမပလိန်ဘူးအမအခုပြောနေရရေးနေတယ်ဆိုတာဒီအားတော့လည်းဘသူ့အောင်မှာနာမည်တက်ပြီးရေးတာမဟုတ်ဘူးအမလူပြိုယူထားတယ်အမလူပြိုကြိုက်တယ်အမလူပြိုယူထားတယ်အမလုံမျိုးလူပြိုယူထားတဲ့လူတွေလည်းအမကိုထောက်ခံကြတယ်အမရဲ့ personal အမကြိုက်တာကိုအမရေးတာဒါပဲအမကြိုက်တာကိုအမရေးတာဒါကြောင့်မလို့ကိုဟာကိုသူများယောက်ျားယူထားရတဲ့သူတွေဟဲ့လားသူများနဲ့ क्वे ထားပြီးသားတခုလက်မုံဆိုးပေါ်တွေယူထားရတဲ့သူတွေကသူတို့ကသူတို့စားပတ်ပြီးတော့ acid လောင်းသူတို့ဖြစ်သွားရင်တော့အမမတက်နိုင်ဘူးအမတော့မေးပကြီးပါရဲ့လို့ဘယ်မင်းသမီးပါရဲ့လို့အမရေးတာမဟုတ်ဘူးအမတွေမှမဟုတ်ဘူးမြန်မာနိုင်ငံမှာရှိနေတဲ့ကဘာတော်တော်မှာရှိနေတဲ့ Facebook ကိုတုံးနေတဲ့ Facebook user မြန်မာပြည်ကမြန်မာပြည်နဲ့ပတ်သက်ပြီး related ဖြစ်တဲ့ Facebook user တွေအားလုံးဟာဒီသူများ MRTV4 မင်းသမီးတွေအားလုံးသူများယောက်ျားသူများအိမ်တော်တွေအကွဲပြီးသားတွေမကွဲရသေးတာတွေကိုယူပြီးတော့ကျွားလုံးတွေထုတ်ပြီးတော့ okay ကျွဲပြနေတာမကြိုက်လို့ why say you why ပြောပြီးတော့ဘိုင်ရင်းတက်ပြီးပြောနေတယ်လူတိတ်နဲ့တော့တန်းလောက်ရှိတယ်ဘာဖြစ်လို့တမီးဆိုးကြမှလူသိပြီးသားလူမို့လို့နာမည်ရှိပြီးသားလူမို့လို့ဖော်လို့ရရှိပြီးသားလူမို့လို့အမကိုတဲ့ပြီးတော့ပွဲရှာရတယ်အမလိုမျိုးဒီလိုမျိုးရေးမယ်ဆိုရင်ညီမကိုဆဲနေတဲ့လူတွေညီမကိုပြောနေတဲ့လူတွေရေးသမျှ comment တွေကိုတယောက်ချင်းစီအမညီမလေးဘိုင်နေတက်ပြီးအမလိုမျိုးရေးမှာလားအမကိုမို့လို့လှုပ်တာလားညီမရဲ့ပုံစံကိုအမလေ့လာမိတဲ့တော့ကနည်းနည်းလေးသွေးဝါးပြီးပြိတဲ့စိတ်ဝင်စားမှုရော့ဝါးပြီးဆိုရင်ညီမတယောက်မို့တယောက်နဲ့ပွဲတည်ဘေဘီမောင်နဲ့တော့လေဘေဘီမောင်နဲ့မလို့ညီမပွဲတီးပြီးတော့ရောက်တော့ရောက်ရက်ခတ်ကောင်ပွဲစုအောင်လုပ်သွားတယ်။နောက်အခြားအခြားသောအချို့အချို့တာမန်အမတွေပေါ့ဒီ celebrity မင်းသားမင်းသမီးလောကတွေကမဟုတ်တဲ့အမှုပညာလောကတွေကမဟုတ်တဲ့အချို့သောအမတွေကိုလည်းစီးပွားရေးလောကမှာပြိုင်ပတ်လို့သဘောထားပြီးတော့စောင်းမြောင်ပြောဆိုပြီးတော့ပွဲရှာတယ်။ Okay အခုအမကိုတခါပွဲထက်ရှာတယ်။အဲ့တော့ပွဲရှာတာကတမီးဆုံးမဟုတ်ဘူးဘေဘီကြီး။ညီမလေးကိုလည်းအမကိုပွဲရှာနေတယ်ညီမအမစောင်းမြောင်းပြီးမနာလို့ဖြစ်ပြီးပြောပြီးရင်းနေရအောင်လေညီမအခုယူမဲ့ညီမရဲ့မန်နေဂျာပါဆိုတော့အရင်တော့ညီမရဲ့မန်နေဂျာပေါ့လေဟုတ်လားအခုတော့ညီမယူပါမယ်ဆိုပြီးတော့တရားဝင်ထောက်ပြတဲ့ညီမယောက်ျားရောအမကလိုက်ပြီးတော့လှူထားလို့လားညီမနဲ့အမနဲ့ကလင်လူပတ်တွေဖြစ်ခဲ့ဘူးလို့လားညီမအမစောင်းမြောင်းပြီးတော့ခါရဲမုံဆွဲတွေနဲ့ပြောနေရပြောပါဦးပြောပါဦးအမမေဘကြီးရဲ့ relationship တွေမေဘကြီးယူမဲ့ fiance တွေကိုအမစနိုက်ကြောင်လိုက်လုပ်ပြီးတော့အမလင်းလေးလိုက်လှူထားလို့လားညီမနဲ့အမနဲ့ရှင်လူဘက်တွေမဟုတ်လို့လားဟမ်နေရတာကလည်းစောက်စရာကြီးလုပ်ပြီးဝင်ပွဲခံနေရတယ်ကို့နောက်ကြောင်ကိုရင်တွေးတယ်အမနောက်ကြောင်အမမတွေးဘူးအမနောက်ကြောင်တွေးတတ်တဲ့မိန်းမမဟုတ်ဘူးအမလက်ရှိနဲ့အနာဂတ်ကိုပဲအမတွေးတဲ့မိန်းမငါဘလို့လက်ရှိကောင်းအောင်နေမလဲငါရဲ့အနာဂတ်ကိုငါဘလို့ကောင်းအောင်တည်ဆောက်မလဲပဲအမတွေးတာအမဖြစ်ခဲ့တဲ့အတိတ်တွေအားလုံးအမအားလုံးပြီးခဲ့ပြီဘာမှမရှိတော့ဘူးအဲ့တော့အမကိုကိုနောက်ကြောင်ကိုပြန်မတွေးခိုင်းနဲ့အမရဲ့နောက်ကြောင်တွေးလို့ရှိရင်အမစိုးတယ်အမလှုပ်ချင်တာလှုပ်တယ်အမကဘာပတ်တယ်ပတ်စံသုံးတယ်ဖြုံးတယ်ဘဲတင်နဲ့ရှုပ်တယ်အမအန်းချင်အမအန်းသေးတယ်ကောင်းလေးငယ်ငယ်ချောချောလေးဆိုအမကြိုက်အမအန်းသေးတယ်အန်းပြီးတွဲတယ်အမတွဲတယ်တွဲတယ်ညီမလေးတခုပဲအမကဘဲယောက်ျားပေါ်မှာအမစပွန်ဆာယူပြီးတော့ဘယ်ယောက်ျားရဲ့ပေးစာကန်းစာခြံတို့တိုက်ခန်းတို့ကားတို့စိန်တို့ငွေတို့ရွှေတို့အမဘာမှမယူခဲ့ဘူးအမလှုပ်အားနဲ့အမရတဲ့ပတ်စံနဲ့အမကြိုက်တဲ့ကောင်အမအန်တာရှင်းတယ်နော်အမအပြိုတော့အမလှုပ်တယ်အမယောက်ျားရပြီချိန်မှာအမအားအလုံးရပ်လိုက်တယ်ဘာမှမလုပ်တော့ဘူး Okay အဲ့တော့အမကိုအမနောက်ကြောင်ပြန်မတွေးခိုင်းနဲ့ညီမသာညီမနောက်ကြောင်ညီမပြန်တွေးလိုက်ညီမအခုလက်ရှိဆောက်ထားတဲ့အိမ်ရဲ့မြေခွက်ကညီမပတ်စံနဲ့ဝယ်ထားလာလားညီမကိုဘသူကအဲ့မြေခွက်ကိုပေးခဲ့တာလဲကိုကကို
别心啥，阿妈娘伊没表情 ，OK， 阿老别表没，那是有咩要加呀哦，乖咪嘛，对啦啦，嘛乖人哩呀，哎莫靠边点他边包咪娘哩呀，挂个边对，边对来，阿妈我来咪讨嘞。阿妈哦，阿偏奶，阿妈嘞，阿偏奶是阿妈嘛，吃的伢伊呗。你妈哦，阿妈也找你拿比了 information 那个，黑大爷拿白的路哎。你妈哦，蒙个黑大爷嘞，阿妈哦，弟弟吃了白手呢，拿白来伢伊是嘞。阿妈弟伢老个表妹，伢伊是嘞，你妈哩，你妈哩，白罗尼呢，钱哪来嘞？你妈一弄啊，白罗尼哪个呀嘞？你妈白罗白圣诞哩拿嘞？你妈白罗白的呢？白罗尼落开嘞啥？阿妈讲的嘞，没标工，阿妈伢伊没标工，阿妈哦闹账推开路，阿妈闹账阿妈哦，阿公哥呀标皮的，有来的嘞，你妈闹账呗，你妈标爷啦阿妈路牛，怎么白米瓜白米瓜生的台湾呀喇叭嘞，怎么皮伢也真不老实吧嘞，怎么地老家嘞，路边伢老家嘞，白路包干嘞，怎么混喇叭嘞，怎么地 life says 嘛，怎么不多那多可给路，怎么地 life 老家嘞，要不要熬面喇叭，怎么那多可给嘞度过，怎么。公干比了，怎么烧干吧？哎，路表演了，你妈表演了，你妈累点老了，妈哦，你妈脑浆片都会开那收入吧？啊，你妈嘞，妈吃的，都娘表情呢，搞得满锅人老老的，妈他妈也没拉我路表皮的，没那米的呀嘞，瓜心米大油啦嘞，稀拉油买些倒比了，没那米的呀，瓜心米大油嘞收入。我哩表来呢，闽南米哩啊，瓜心米大油嘞，说了，这什么啊，什么是为表演嘞喏？啊哦嘞，这瓜心米大油加了油嘞，所以嘞，过来点高楼嘛，表价吧，过来点高楼嘛，表价吧。你那油，你那油多嘞，闽南米哩油多嘞，要加嘞，哎闹呢，没业绩嘞，打的米哩我嘞，奶奶爸爸爱吧，哦。表妹收银，哪来了？漂漂亮，讲表妹，哈哈哈哈哈哈！都依赖没？喏，过有个人要嫁的，是啊 ，marriage 的，没业绩的，可怜的，打的米的，免疫的呢？你弄的表你嫁了？过讲了过地，我那么表呢？啊妈嘞，大爷妈没落嘞，路没地来打嘞。妈，没那么么好处理嘞！我你有没那么老我没地给了，你有嘛没那么老我没地给了，你呀哈哈嘻嘻的，大个多大个多招那搞来大妈老妈，你呀我们年不给你，你过年没那么老表了，我变表变了，你白家的嘛白 master piece 里面撇开了，你白家的嘛面你没那么老呢，你也开了的，我都吃了变表变吧，我你妈包家的没几下多少家的，没对你呀没那么么老嘞。我个大爷妈没啰嗦了，你看我大爷妈都快来说，你看我高子拉妈，跟我妈都快，你在吗？在哪你妈哩？你妈哩阿妈大爷妈都快来，你妈哩我妈，嘿，看那个伢嘞，嘿，鸡巴嘞，看那伢看那里表么努力嘿，啥路道路么讲那搞嘛伊嘿，跟搞嘛伊高子拉妈伊都快人，你不进你在吗？你们在乎嘞？你们在乎？哎喽，你我阿路快来，你们在乎谁？你我嘞大爷妈哪么看嘞？我嘞大爷妈么好不？你那你讲你哪来路天天不拉？你那个蛮鸡皮哟！我嘞我我的妈蛮细的，我来软的啦，蛮透明来软的啦，我蛮在的。我讲我哪拉不拉啦？我讲我地上，我么拉我拉你的，我要干么拉好水？我讲我最高了我你的，我没有把单，你拍全部拉半年没嘛的嘛，没好水。我身体好了，我皮来皮是没我你的，你表的大爷嘛是啦，我哪么表呢？你好老牛。都是他表你啦哩，嘿，高子大妈见高妈了，你又看你家啦哩，你在哪俺都没有说，我们家里都伢来没表啊，我没不接，嘿，说没票钱嘛哈，嘿，你打票钱哪里？他眼睛天天白的猫，自家表说没得了，自家的猫话了你，看来你瞧偏那边了，你嘞，是包的那瓜啦哩，是包的那瓜啦哩，你讲呢？看来没么高妈一个瓜啦哩，他表来有没？这哥哥别在那打比手耶，没别几眼睛啊，怕来的啦，怕来的啦，阿浪我都养不了来的。这哥哥别在那打比手耶，八十年前没羡慕，哪样也说太嘞，都
ตัวงานงานเนี่ยนั่นแม่ทุกข์ขันอะไรดูโมโลเอ็มเลยตัวได้ใครบีว่าตัวพี่อะไรดูเรียบ้ามาเลยบ้าเฮ้บ้ามาเลยบ้าพ่อตาตัวมีเรียบ้าสบีว่าตัวก็เอ็มลงอยู่อามาโรลูมีโอเรียวอามาโรพ่อมาบ้านี่มาบ้าใส่มาบ้าอามาลงว่ากาลามชีเรียไม่มาโอเคแต่กูเรามาอามาลงอยู่เว้ยช้าๆตัวตุ้งเนี่ยพี่ตั้มยาดูได้กูตัวนั่งยังยืนเนี่ยหน่วยหน่วยพี่ตุ้งยังยังเปลี่ยวเลยอะอามาละตุ้งยังยืนเนี่ยพี่แค่เนี่ยเปลี่ยวเลยมาอามาไล่ไล่จีฮาระอามาไม่ไปจีก็ไปดาวอามาตีท่ามีเนี่ยจ้าวีทำไมแม่กูเนี่ยใจใจเปลี่ยวมาตีลูกอามาเช้าเนี่ยอามาไม่ตีตัวเลยเนี่ยอามาตัวเวรแล้วมาเวรบังช่วงนั้นมาช่วงเช้าเท่าไรมาเท่าเดียวมาพามาลงทำไมแม่กูอามาเนี่ยเปลี่ยวตีลาวีส่วนเนาะ อามาเนี่ยกูเปิดตีลาวิสันอามาเด็กชมมาแต่มีส่งอ่ะไม่ไปจีโอเจ้าเสียเจ้าพามาไม่ใช่กูโพสโก้เลยอามาตัวเจ้าบีโอเลยเที่ยวตัวอะไรฮะเลยอาตัวอยู่เผาเลยไม่ไปจีอาตัวเรามาเจ้าเดียวจะเจ็บปากรู้เชิงเลยอาตั้งเนี่ยเรามีเพียงแค่ไหนอามาเต็มไปเชิงอาเจ้าเต็มไปเชิงเช่นนั้นเนาะประตูมาไม่เจ้าบัวมาที่มาย่าไรไหม งาก็เนี่ยโพสก์งูเยี่ยเนี่ยโพสก์งาก็เนี่ยเจ้าพี่พัดด่าละเนี่ยเอาแต่จะแฟนตัวเต็งแล้วก็งาเอารับโป้ไว้ทุลุงาเก่างาเฟซบุ๊กก็งาเอาเพียวชาเลยด่าละจีนี่มาเนี่ยละนี่มาเนี่ยละไม่ไปจีเนี่ยเนาะงาก็เยี่ยนี่ด่าโพสก์งาเพียวทงแต่ไม่ชิวงาบัวงาทำไมเอาเน็ตแรงจีไร งาเฟซบุ๊กสาดตรงนั้นน่ะท้องชิคุณนี่กันนี่น่ะท้องนั่นน่ะสัตว์ตัวคู่ใจดีงาเย่กันน่ะโพสต์กูงาเพียบเลยส่วนท้องนั่นไม่ใช่ประตูมาไม่เพียบเลยงางาไม่เย่กันเนี่ยงาเส้นอะไรมางาเย่ละงาเย่ท่าพี่ตาสาดบุ๊กสาดจังโพสต์กูงาก้องต่างหูอยู่เลยงาอันนี้เส้นเนี่ยงาโพสต์กูเฟซบุ๊กกูตรงนี้เลยไม่มางี่โม่เจ้าเสียพาสาดจังมาไม่ใช่กูเช่นนั้นเนาะงี่โม่สาดจังเนี่ยงาเนี่ยพากามาโมลุเลยงาเนี่ยเจ้าเนี่ย เปล่าฮะเนี่ยพากามาหมดเลยเนี่ยพาเส้นหมดเลยเนี่ยงาจับไปดอกงาที่โพสต์งาเพียวตัวละเนี่ยแม่เลยเลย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 เอางาเอาเพียวตัวละเช่นนั้นเนาะย้อนย้อนสักแต่ระยะละพอละหมอมาสมองก็มาถ้าเรามาเนี่ยกูรู้ตัวพวกเรื่องงาเย่ช่วยเขาชอบอยู่ งาลงวันเรื่องเล็กสักวิมานงาพิจารณางาเดี๋ยวเราพิจารณาส่วนนี้เสนาดีเลยโอเคชิมีน้องพี่จะคุยไปวันเผาจ้าน้องจะสั่งอะไรอาม่าเนี่ยแม่จะพิจารณาโพสต์กูพิจารณาดีสุดเลยจะเนี่ยเบลเนี่ยหายไปพี่จะมาเลยกูพิจารณาไปเมื่อวันนี้ไปดูเลยนี่เราเก่ามากมั้ยเนาะนี่เราเก่ามากมั้ยแล้วก็กูชิมีน้องสั่งสัญญาพี่ยังจะเอาอะไรเก่ามากมั้ยกู งาละปวดหลังชงเลยเลยงาว่ามันนี่ทำไมไม่เหี้ยล่ะเชี่ยล่ะชิวโลเย็นอยู่นะนี่ว่างานี่ว่างานเย็นชิวนะตุ้มยาวอ้ายลุงยูนี่เฉยไปดอกเดียวลุงอ้ายลุงเดียวลุงงาเบบีมาฟังแล้วไม่เหม็นงาเบบีมาฟังแล้วไม่หูเบบีมาแล้วงาโตอย่างเว้ยสรุปแล้วงาตั้งยังเช่นเช่นตั้งเล่าจี้ยกเจ้าตัวบุ๋มลุงนี่เล่าตัวละสักเป๊ะสักเป๊ะเลยเย่ พอกลับมาเบบีมาว่างาลมอยู่เจ้าเนี่ยแล้วเนี่ยมาเปลี่ยวได้รู้เนี่ยเนี่ยเนี่ยคุยยี่ห้านี่ยี่ห้าเนี่ยมูวี่ว่าเนี่ยดาวแมวว่ะแต่ตาลงดาวแมวงาตัวเนี่ยที่เตี้ยงงงเว้ยนะที่เนี่ยมันดาวแมวแม่แต่ตาลงดาวแมวเนี่ยเราตาลงมาตัวแต่มีโซ่เบบีจิวแต่ตาลงดาวแมวแล้วจะเช็คเปลี่ยวไหม โอเคโคลามาเลยวาดนาบารอเลยแล้วสักโคไหมตุ้มยังรอเก่งโคไหม พี่มาดูอยู่อเมริกามาเสียอย่างจุ้ยแม่เนี่ยพี่มาเยี่ยมฮะนี่ล่ะนี่โอ้พี่บอกงั้นไม่นิทานอะไรไม่มาสู้ลูกงั้นก็เลยงั้นรู้อเมริกามาเลยจังจะลาเรียนดูอีอารมณ์อะไรเจต้าแอนาลิสติกก่อนเนี่ยสิล่ะงั้นรู้ฮะงั้นรู้ว่างั้นรู้ว่าอเมริกัน education อะไรเต็มหัวละแต่จะทำเพียงใดเนี่ยเอาอะไรก็มาไม่พูดอยู่เดียวก็ไม่รู้ยังไม่รู้รู้ยังงั้นรู้ ที่จะเนี่ยลูกนี่เราจะเช็คเช่นไหมเดี๋ยวจีเก่ามากนี่นั่งอะไรด้วยไหมงาเอาแล้วสู้โคเลยลอกินโคเลยเห็นไหมปีมาดูโยยูบีรออเมริกามาเสียยังจุ้ยไหมงาก็อเมริกามางามีตาจุดเดียวงาเสียยังไม่จุ้ยอะไรงาไปเลยควักเสื้อไปอย่างงาโคจุ้ยอะไรตั้งจุ้ยอะไรเปล่าฮะเปล่า
America mah ngah lah, kau yang kau weh, weh dah lalu biro, ngah life sale dekat dulu, yang biro, sepai kita yang biro, ngah ngah tu mah azi wajah jah, lang masalah, ngah pan, America mah ni biro, ngah kau jua mah, ngah mida tu, ngah down jua mah, ngah lambi cua biro, pahkan jua mah, ha? Biar mah oh, ni sekali ya, si lo wang lo tu ni aku biar je nai, ha? Ni aku aku zayang biro, tu ni aku life mah, ni aku zayang biro, ni si wajah ni mah bukan. Ngapa ngapa sahaja ngah ini ni ngah dolar ngah webi lo ngah biasa ngah yang ngah kau baik pasal ngah kau baik ini ni ngah tu ni life seri mata naio belau sobi lo ni ayu biro tu ni biasa lo ni ayam biar ni ngah dah kau mah life si life yang ngah dia tu dalam mah ni ni ngah ni ayu kau le ngah pasal ni ngah pernah ni ngah webi lo ngah pasal ni ngah ini lo ngah cai dah ni ngah nak kau ni cai lo ngah yang ngah ngah mayang mana ngah ini mah ini lo yang ni mah mah pihup ngah yang jangan ngah syarju ni siapa no siapa no ngah lain yang ni tu lah ngah wadah nak balu ngah yang ni lah ngah lain ni tu misa ni kau mah mau buh ni lo siapa ni dah tu ni seni ni suai ni ya nari zan ni korau ni nari zan ni lagi zaya mi ni syasa ni mah mula ni korang ngah zaya mi ni tu ni apa sih lo zaya mi ni sah ni mah mula ni life sih oh ni om tua di loga leh oh kalau ni di lo loga leh mana ni uang labi oh ni yang tuh ini piala leh ni kau ni tima bo ni ni noa sebab apa leh mana ni kerasu, ha? Sebab apa leh mana ni kerasu? Ngah ada leh ni tamiri apa leh sebab cakap se asih kola mah tu ni ngah ni lara ngah papa tu ni asih leh suku kawa mah piala ngah papa mikir tu dah leh mah sih oh di lo down ni kuat ni ngah papa tina. Jom lo jual lah om, dekat mana om jual bu? Saya nak sokol ya tu ya kisah ni pada biar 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 lah. Ngah amai, pon penai amai, ngah pon ya ngah pua, si luji ni, si jang ni, si dong ni suka lah tu lah, no? Si la kau ji ni, kau la ji ni, kau la ji ni, dekat tor tor tu sah ni, ngah mui bu la ni, macai bu. Eh, tu ni saya nak sokol kau ni ni tada, ngah ye, ngah ngah lau mah we, saya macai lo ngah om. Saya nak ngamui buat cobi dah, okay? Aku cakap ngah pasal ni ngali, ngah semua kau ni ngali kadia saya usir halu yang ni, siapa? Ngah low profile ni ha, ngah meri kau mah ngah jangan ngah low profile ni ha, ngah senjai jadi ngah jangan tu lah jangan ngah kadia mah kau apa semua kau senjai lo yang ni, tu ni ada tu ngah kau jangan macam tu, eh ni senjai so kau ni kisah ni, nanti aku baca dalam pasir mac, siapa mah? Okay, no. Thai omen ni ni le, mampun lah ide sahaja kau mara. Ngahali, ngaya pesku ngah luar itu filter kanada. Atenza, paulu pesa, pahdeh pahkau ni, lembe cila le kau ni, ngah kau mah ye gue mah bebu. Ngaya kau ni mah sih nyalu alam ah, educated di, dinya dadi, dinya sih, dinya, atang dinya matai nama tu rumah, ati dinya. Jiji le, lu yang jiji le, ngah ngah kau ni mah, kau mah ye gue beri, ngah fani, ngah lu dayo, ni lo mio, lu day, caca lu labio, jeso bio, tala ni saya mahu bu, ha, sangja ni mahu bu ngah kau mah, lu day labi, kau mah ye bio lah hao hao kaya, ngah ya privacy le, mah, ngah ya pesko, ngah lu cina ngah lu mah bos setting, ni pun ngah ni pun yang ni apa le, ngah memu lula, ngah mui memu lula, ni apa kau mah mula, ngah ni, ha, tak kau mah lo bio ah. หืมเปล่าเปล่าเนี่ยเงาหมอเจ้าด่าเงี้ยเงี้ยเนี่ยน่าจะยามเลยเนี่ยยามผิวเนี่ยเราเนี่ยยามเนี่ยพูดเนี่ยเราไล่หนุ่ยน้ำมาแบบเฟรดอะไรแค่ไม่รู้ฟัดเดียวตัวมีไล่หนุ่ยอะไรเก่ามากขอสีดำมากเก่งเก่ามากมาทำไม่ไปจีโอดีเนี่ยใส่ขอสีดำมากเก่งเก่ามาลูกขอจ้าเอาแม่ตะขอลูกเปล่าเลยเก่ามากเอ้ยแต่เนี่ยไอ้มาเนี่ยโน่เลยไอ้มาภาษาสุเป็นไอ้มาโลเลย ไอ้มากาดิยาเซงเวบิซีจ้างาโซสมองกาดิยาเซงเวบิซีโลยาเลยงาพิโรงอะไรงาเช่ามาเป่าเผาใครละแต่ตรงเนี้ยมางาเช่าเป่าเผาใครละเซ็งเซ็งกูซีบิงาเช่ามาเป่าเผาใครละเช่นเนาะคลีย่าโลกงเวนซีโลโอจิอาตมีเอดีเซงลีโลเช่ากาเป่าคลีโลเผาไรบาสโลกงเวนจีลาโลเช่ตมีนามเอโซโลงาเผาไรละเกิดจากตัดเบสีเลยงาเช่ากาเป่ากู ngap sensi thale sen sen gue ngap pula ngan ni bersih dia ni tidak buat
ငါလူမြောင်လို့စိတ်မတက်ဘူးငါမမြင်ရတဲ့နေရာမှာပဲငါစိတ်တက်တဲ့ကောင်မနော်ဟုတ်ပြီအဲ့တော့ဒါမေပကြီးနဲ့ပတ်သက်ပြီးတော့ဒီမှာညီမလေးတယောက်ကရေးထားတာအမသွားရင်လာရင်လည်းအမဒါအမတစ်ခက်တော့ဖတ်ပြတယ်သူတို့အကြောင်းတွေကို MRTV 4ကမင်းသမီးတွေဟဲ့လား celebrity တွေ Facebook celebrity တွေအမှုကင်ရရှင်တွေကိုနာမည်တက်ပြီးတော့ငါထက်ဆိုးဆိုးရွားရွာစော်ကားပြီးပြောနေတဲ့လူတွေပိန်းနဲ့တပန်းလောက်ရှိတယ်နင်အဲ့ဒီလူတွေတယောက်ချင်းစီကိုနင်လိုက်ဆဲမှာလားတယောက်ချင်းစီကိုနင်လိုက်ပြီးတော့ဝုန်းမှာလားဝုန်းလေအဲ့ဒါဆိုလို့ရှိဟမ်တာမဲ့ user တွေကတော့နင်မဝုန်းနိုင်ဘူးနင်မပြောနိုင်ဘူးလေမပြောဘူးလေနင်ငါလုံးနာမည်သိပြီးသားလူလူသိပြီးသားလူဟလာနင်ဝုန်းလိုက်လို့ပွဲရှာလိုက်လို့ရှိရင်ပွဲဆူမဲ့လူမျိုးကြတော့နင်ငါ့ကိုတိုက်တယ်တက်တယ်ဟမ်နေပါကြီးအောက်တန်းစားမဟမ်နင်ရလောက်ရက်တယ်နင်ရစက်ကျင်ရအောက်တန်းစားအောင်ပါလေနင်ရလေနှစ်ဖက်ဝမ်းတစ်ဖက်ဝမ်းအောက်တန်းစားအောင်ဟလာသူများရရေးနေရတော့အမနာမည်တော့မပြောတော့ဘူးဘယ်သူရေးတယ်ဆိုတာအမဖတ်ပြမယ်တချို့ကတော့လာရှင်းပြပါတယ်တဲ့သူတို့ဖဲ့တာတဲ့ဖောင်းထူတာကတဲ့အမှန်ကတော့တဲ့ပိုးကြဖြူနေတဲ့မေပကြီးတို့ကိုမနာလို့လို့မရှိပါဘူးတဲ့လက်သုံးချောင်းထောင်ခဲ့ပြီးတဲ့အခုမှသူတို့မဟုတ်တယ်လို့နေပြီးအပေါ်ရင်လောက်ပြနေလို့ကြည့်မရတာပါတဲ့ပြီးတော့တဲ့ပိုးကြဘီကျဲကတော့တဲ့သူ့မိမကြီးကိုလွမ်းတဲ့ post တွေတင်နေရကနေစုံးလာမှနှစ်လပဲရှိသေးတယ်အခုချက်ချင်းပိုးကြကိုထတောင်းလို့ယွံကြတာပါတဲ့ငါရဲတာမဟုတ်ဘူးနော်ငါရဲတာမဟုတ်ဘူးသူများရဲတာကိုငါဖတ်ပြနေတာနာမည်ဘိုင်နေပါရဲ့နော်ငါဘသူ့အမဘိုင်နေမတက်ဘူးမှန်ပါရဲ့တဲ့ Facebook မှာတဲ့ဆောင်ရမ်းအပြောကြီးချစ်ပြရိုပြပြီးနောက်ပိုင်းပြဲကြ क्वे ကြနောက်တစ်ယောက်နဲ့လဲလာပိုင်းအတွင်းတွဲကြရင်တော့အစဲခံအပြောခံအဖောင်းထုခံရမှာပဲတဲ့ Facebook မှာတဲ့အချစ်ဆရာမကြီးလုတ်ခဲ့တဲ့မမလောက်လဲဖောင်းထုခံရတာပဲတဲ့ဆောင်ရမ်းရိုပြခဲ့တဲ့လွှမ်းပိုင်လဲအစဲခံရတာပဲတဲ့စောက်ပေါ်တွေလုတ်ပြတဲ့ရွှေထုလဲအစဲခံရတာပဲတဲ့အရန်ရွားတဲ့မမအေးတင်လဲအပြောခံရတာပဲတဲ့ကဲဘယ်နဲ့လုတ်စဟဲ့နာမည်လေးနဲ့စော်ကားပြီးရေးထားတာလေသူတို့ကတော့နောက်တယ်ပြောင်းတယ်ပေါ့ဒါပေမဲ့ဘိုင်နေနေပါတယ်လေဘိုင်နေနေတော့ပြောတာလေအဲ့တော့လေဖောင်းထုတ်တဲ့သူတွေအပြစ်မဟုတ်ဘူးတဲ့တခါတလေနဲ့စောင်ရဲစောက်ကြွားတန်နဲ့စောက်ပေါ်တွေလုတ်ပြတတ်တဲ့ဆယ်လီတွေအပြစ်လည်းဖြစ်ပါတယ်တဲ့အဲ့တော့လေပေးချင်တဲ့ message ကတော့ Facebook ပေါ်မှာတိတ်မရွာကြပါနဲ့တဲ့ one of the facebook user ကရေးထားတဲ့ comment ကိုအမက print out ထုတ်ထားတာကျင်းတို့ဖတ်ပြချင်လို့ငါတယောက်တည်းရေးလာလားငါထဲဆိုးဆိုးရွားရွားဘိုင်နေနေတက်ပြီးတော့ဆယ်လီတွေအကုန်လုံးကိုဒီလိုမျိုးတွေစောင်ပြောင်တရော်ပြီးတော့ချိုးနေတဲ့လူတွေအများကြီးရှိနေကြတာ။ဘာဖြစ်လို့တမီးဆိုးကုန်မှမေပကြီးကတဲ့ပွဲဆူအောင်လုပ်တာလဲ။ဟမ်အောက်တန်းစားမှ။နင်ငါ့ကိုပြောတယ်လို့မျိုးနင်လူတကာကိုပြောလေ။လူတကာကိုဆဲလေ။ဟမ်နောက်တစ်ခုပြောလိုက်အောင်မယ်။ငါရဲ့ fan တွေကမေပကြီးရဲ့ chat box မှာသွားပြီးဆဲတာတွေပြောတာတွေတော့မလုပ်ဘူးလို့တော့ငါထင်တယ်။အေးဒါပေမဲ့မေပကြီးရဲ့အောက်ဆွဲတွေ fan တွေအောက်ဆွဲတွေအကုန်လုံးကငါ့ကိုတန်းစီနေရပဲဆဲရတာဆဲရတာပြောရတာတွေတန်းစီနေရပဲငါမဖတ်ဘူးအကုန်မြင်နေရတယ် okay အဲ့တော့ပြောချင်တာကနင့်မှာလည်း fan ရှိတယ်ငါ့မှာလည်း fan ရှိတယ်ငါ့ရဲ့ fan တွေက standard ရှိတယ်လူရင်ကျေးတွေနင့် fan တွေကစောက်စောက်စောက်ပဲစောက်စင်တမ်းရှိတယ်အောက်တန်းစားတွေအဲ့တော့တူရတူရစုတယ်လို့ပဲငါကတော့သတ်မှတ်တယ်ရှင်းရှင်းလေးအဲ့တော့နောက်တစ်ချက်ဟွန်းဖတ်ပြောလိုက်ဦးမယ်ဒီလိုမျိုးပြောလို့တမီးဆိုးကဘောမမှို့လို့သူ့ကိုဖဲ့ပါတယ်လို့တော့ငါ့ကိုနော်ဒရာမာတွေတော့မခင်းကြနဲ့ငါ့ကိုဘောမလို့ပြောရင်နင့်အမေနင်းမကောင်းဖြစ်တော့ကိုဗစ်ဖြစ်တော့နင်းမကောင်းဖြစ်တော့နင်းဘယ်ဆေးရုံမှာနင်းအမေသေသွားတာလဲအပြင်ပုတ်ကလေးကဆေးရုံမှာသေသွားတာလားဘောမဆေးရုံမှာသေသွားတာလားနင်းကောင်နေအတီးဆုံးနင်းအမေတမီးนี่อะยังโอ้ละ3จ้องนี่ถ่องพี่แล้วนี่อมิตรมีสิสๆเสร็จแล้วสินี่กิ๊กหยองนี่ลิกิ๊กหยองนี่งาโซกิ๊กหยองนี่แหละอะคู่งาหยองจ้าวงาโอ้กิ๊กๆชิชินี่แหละနိုင်ငံจ้าวมาโอ้ถั่วตัวละงารู้อ่ะชินละละไม่เมินเนี่ยงาโอ้บ้อมาโลละไม่เปียงเนี่ยงาเลยบ้อเรางามามาอูใส่ปามามาล่ะชินน่ะเนาะงาชินเนี่ยงาเบปาร์ตี้มาเลยมาป่าวเบบ้านมาเลยมาป่าวงารู้อ่ะงารู้เอซิซินี่ล่ะงาหยองจ้าวงาขอทุบพี่แล้วงางาตะติตั้นนี่ล่ะงามาป่าวเอ้นี่อเมตมีอเมตมีဆိုလို့ရှင်ရှင်းရှင်းလင်းလင်းနေတစ်ဖက်ထမ်းလာပဲနေနေခိုးပြီးတော့ဘောမမနဲ့ဟဲ့အမေတိမ်လို့ဖြစ်တော့ခါကျဘယ်စေးရုံမှာနေတင်ခဲ့ရလဲနင့်ကိုဘယ်ဆရာဝန်တွေကကုပေးခဲ့ရလဲဘယ်စစ်စေးရုံကနေနင့်ကိုကုပေးခဲ့ရလဲနင့်ကိုနေအတိဆုံးငါမပြောချင်ဘူးလောက်တယ်ကောင်မလူကြားကောင်လို့ပြိတ္တကိုလာပြီးတော့ဟမ်ပြိ
ปรึกษากูลาใหญ่ๆชุมะเปียเนี่ยเนี่ยเมเนี่ยไม่ต้องขึ้นเลยหรอกนี่เบยอกนี่แหละนี่อเมเป็นหน้ามานี่จะดูว่าเมน่ะก็ญาอ๋อนี่เบยนี่ดูล่ะนี่ก็นี่ตีซุนี่เบยอกนี่แหละนี่ช่องเนี่ยเนี่ยงาไม่เปียวจิงาตีเลยงาไม่เปียวงี้ก็นี่ตีชื่ออะไรเนาะอะเราไปเปียวมั้ยไม่เป็นจริงเออ เงาบอมมาเราเปลี่ยวเลยสิเนี่ยเมเตยว่าเนี่ยมาตาเข้านี่เบเซยมาตั้วပြီးတော့နေတင်ထားခဲ့တာလေနေဘယ်လိုစိတ်ကူဘယ်သူကစိတ်ကူပေးခဲ့တာလေအဲ့တော့တစ်ချက်ပြန်တွေးလိုက်အဲ့တော့ဆိုနင့်ကိုနင့်ရှက်တယ်လဲသိလို့ရတယ်အဲ့တော့ပဲပြောမယ်ဟုတ်ပြီနော်မေပကြီးကိစ္စပြီးပြီတခန့်ရနောက်တစ်ယောက် นอกเดียวกันประตูเลยสรอกขนาดนี้ไซน์ขนาดนี้ไซน์ โอเคเฮาบีพับยามเนาะมาซอพับยามดิมาแล็ปท็อปแล็ปท็อปเนี่ยพับยามเฮล่ะมาดุริยะบาวชาเนี่ยตู่ๆหยอกจ้าโกไซต์แท้เนี่ยนอกตะสองสุบเลยพับจ้าโอเคโกไซต์แท้เนี่ยกูชิ้นเลยตะคาได้ชิ้นเลยจม้าแดตะมากูจม้าซองเลยไม่เยือนเหมียวเลยไม่เยือนจม้าแดตะมา จะมาบายนิ่งจะไปเจอเรื่องก่อนมาเนี่ยตาวอะไรมีอะไรตัวชัดเท่ากูทีนี้ไลฟ์ตัวกูเอ๋บูดีเลยอยู่ท่าละใจเดียวกว่าไอ้หลงอยู่เซเว่นไปโฟกัสแล้วกูเงาไลฟ์มาเสียงเราเจนี่นู้นลาจ้าบ้าละเอ๊ะไม่เป็นจริงกูต้องไปตัวเลยส่วนลาไลฟ์จะทำดันสีนี้ไปพิอาคิมีหรอกกูสูโลชินเลยกูว่าเลย กูหน้าบ้านยาลีตายล็อกกันเลยตีมวยน้องตาลีไปคุยไล่ยีไล่เนี่ยเป็นนี่ละเท่เลยมันเล่าดองตาอ้วงไงล่ะหมอว่าบีหวงไงอะไรเนี่ยยามหมอไงบีหลงไงตัวเต็งยาไอ้เจ้ามึงรู้กูว่าตัวรู้เนี่ยกูเอชาบีเปียวเลยกูว่าไม่ติดตัวเลยแม่นี่เนี่ยเจ้ารู้ป่ะเป็นเลยตัวตมีโซยาตัวไม่ใช่บ่าวซาไม่ใช่บ่าวเจ้าป่ะเลยตัวรู้เปียวมาเลยตัวยามละเช่ามาเลยบ่เอ้ตัวเจ้ามาเลยบ่ฮ่าฮ่ายีจินเลย ชีเจเน่ไงยังชีเจเน่โอเคดูดิอ่ะบ่าวชาส่งมั้ยเนี่ยตู่ๆ MRDB4 อ่ะเมนมี่เนี่ยตู่ๆเนี่ยယောက်จ้าโกไซต์แท้เนี่ยจม้าโอ้ทีนี้จม้าโอ้6บ็อกซ์มาลาปุ๊ดท้าบาเลยพับปะมั้ยอารมณ์จ้าอ๋อโหลไฮเนี่ยจนเราเนี่ยกายแก่ชินโกไดสิทธิ์ไม่ก้าวผิดอ่ะโหลเยงเหยื่อตัวคลีเดียวเนี่ยขันษามุผิดไหนเนี่ยอย่าด้วยเปล่าจินน่ะบาครับเนี่ยญาติเฮ้ยท้าล่ะกาเนี่ย กายแก่เชิงยောက်จ้าสิสิปုံนี่เนี่ยตาเนี่ยยีด่าหาจนเราตึกขาอย่างจ่ายอ่ะบาดิเค้าเนี่ยเนาะกูไซน์ทําเนี่ยก็ยีด่าหลูเราไม่ผิดเตะได้คลีเดียวก็เลยสิทธิ์ใจญาติผิดไหนมาดิเค้าเนี่ย Facebook มาดิจนเราชอบแต่ปုံชิงจนเราก็ป่ะบาดิอโกเอ้อโก6เดไม่ชอบกูสุดาดิจม้าไม่เปียวกูจม้ายีแล้วไม่เยือกูชิอโก6เดยောက်จ้าไม่สิกูสุดาดิญาติจม้าไม่หุบตอหลูบ้างตะเต็งตะตันหรอกก็เปียวนี่ยีนี่จ้าดาบาชิตะคาได้เปียวไล่มั้ย จม้าอโกยีเลยลูกอโกเทนเนี่ยโพสต์ก็ด่าบาชิด่าบาชิจม้าบ่มาบ่ป่าบ่อูชิเนี่ยล่ะไม่ติดอูแบงก์มานี่มาต้องอยากเซเว่ถั่วจ่าล่ะลูกมะคู่ตะโยโคไก่นาเดละคลีเดียอัตตะบาเอ้ลูกงาแลญะลงนี่ไม่ก้าวเนาะอูโซบิ้วจม้าด่านี่แม่ยีด่าบาชิจม้าตุญญาเนี่ยหลุမျိုးเลยนำแม่นี่แลไม่ตัดบ่าอูเนาะ นำแม่นี่แลไม่ตัดบ่าวอโกรู้เนี่ยฎับปုံนี่แลจม้าต้วยไม่ติดมาอูอโกรู้ตองอยากเนี่ยฎับปုံนี่แน่ดิอกုံรู้เปียวสู่วีทรูวีควีเนี่ยได้หลูดิอะหมายบาชิจม้าล่ะดิอืมหลูติเนี่ยหลูบ่เนาะจม้าบาเปียว influencer เปียวผิดเดียวจม้าอะหมายไม่ไถมาเลยจม้าด่าเลยอ่ะอเปียวอะตะเป็ดตะบอမျိုးนี่เนี่ยจม้าเปียวๆยีม้อๆนี่เนี่ยนอกไปแล้วยีไล่ตาอ่ะจม้าบ้ามาไม่ป่าบ่าวฎับปုံแลไม่ป่าวอโกนำแม่แลไม่ป่าวเนาะถ้าใบแม้อโกอ่ะจม้าเดียวแท้โหเว้
ที่หายละค่ะก็ยังคงได้เข้าที่ใกล้ป่าเลยก็ยังจะสุดท้ายจะเอาจะมาเอาปลาบ้างสิบรอจะมาก็เนี่ยเนี่ย relationship ไม่ใช่เก่าก็เนี่ยจะมาเนี่ยไม่ไอ้แค่รู้สิแล้วก็ยังจะเสร็จแล้วไม่เสร็จแล้วจะมาปลาลงไม่เอาสิจะมาเนี่ยไอ้แค่รู้เรื่องยาวใจเลยจะมาเนี่ยปัตตาคุยเรื่องยาวใจเลยจะมาสุดท้ายไม่สิบจะมาปลาไหนมาสิ recommend ไปไหนล่ะแล้วก็ยังจะสุดท้ายไม่สิบกว่าก็สกุลเนี่ยตายเลยอ่ะไอ้นาวจ้าไปรอfast ไอ้หนาวสกุลเนี่ยตามมาก็ไอ้หนาวจ้าเกเรปรมาไม่เมาเลยไม่รู้ยาบาลเปลี่ยนไปหรอกงายเอาจ้าเสร็จละลูกเนาะจ้าเนี่ยดีคลีเลยตอนเนี่ย living together เนี่ยแกเนี่ยเฉยมาเลยก็ไม่แกบาลงายเอาจ้าเสร็จละลูกไม่แกบาลไอ้นี่ตอนเนี่ยยม่าเนี่ยเลยก็ทับไปหรอกแต่สตองเนี่ยละมาก็พลังกายอะไรลงลูกนายก็ป้องแกหรอกเลยก็ไม่แกบาลအမီးရေညီမလေးအကိုယောက်ျားဆစ်လာလို့အကိုမေးခဲ့ပါလားကျမကိုလာမမေးရဘူးအဲ့မေးကုန်ကကျမအကိုယောက်ျားဆစ်လာမဆစ်လာကျမမသိဘူးအကိုရဲ့အပြင်ပန်း physical ကိုကြည့်ပြီးတော့ပဲလူတွေကအကိုကိုယောက်ျားမဆစ်ဘူးလို့ပြောတာရှင်းတယ်နော်အကိုယောက်ျားဆစ်တယ်မဆစ်ဘူးအကိုလက်ရှိပေါင်းနေတယ်လက်ရှိနောက်ဆုံးယူထားတယ်မျက်တူတူသိရင်သိမယ်ဒါမှမဟုတ်အကိုအဆက်ဆက်အိတ်ခဲတဲ့ယူခဲ့တဲ့မိန်းမအဆက်ဆက်အကိုဆစ်တယ်မဆစ်ဘူးသိရင်သိမယ်ရှင်းတယ်နော်จม้าน่ะมันมีเนี่ยอโกอยากจ้าเสร็จแต่ไม่เสร็จกูอ่ะจม้าอโกเนี่ยไม่ไอ้แค่กูจม้าไม่ตีหูอโกเนี่ย19เนี่ยเนี่ยอยู่แค่แม้งมาปรมาแม้งมาจ้าเนี่ย2รอบไอ้นามแม้มาปอดาดิแล้วชื่ออุ้มเลยอโกเนี่ยแล้วสงญาติตุตุชื่ออ่ะเตยอโกญาติตุตุอโกไอ้แม้งมาเนี่ยอโกไม่อ่ะมาหลุมมาเนี่ยจม้าน่ะมันมีเนี่ยจม้าอโกไม่ပြောไหนหมู่เสร็จแต่ไม่เสร็จหูဒီကကြီးမှာစက်တလုံးလုံးနဲ့ပုံးနေရလေအများကြီးမှန်ဖန်သားနန်းတော်ထဲမှာကျမတို့မိမကြီးနေနေရတာတပုံကြီးအဲ့တော့အကိုကအကိုပဲသိမှာပေါ့အကိုဟာ strong ဖြစ်တဲ့ကောင်လားအိတ်နေတဲ့ကောင်လားဆိုတာဟုတ်လားကိုကြီးလေးကိုပြန်မေးလေအဲ့ဒါဆိုရင်လည်းကျမကိုမမေးနဲ့ကျမကိုမေးရမယ်မေးဖို့မဟုတ်ဘူးကိုဆိုင်ထက်မြက်ကြီးကျွန်တော်ဘသူ့ကိုမားတယ်မတိုက်ခိုက်တယ်လို့တဲ့ကျွန်တော်ယင်လူရင်ကြီးတယောက်ပါတယ်ညီမနေနေသူများစကားတွေမယုံကြည်ပါနဲ့ကျမကသူများစကားတွေကိုယုံပြီးပြောတဲ့တည်းမှာလည်းမပါဘူးအကိုကိုကျမအချောက်ပါလို့လည်းကျမပြောရတာတခွမှမရှိဘူးโอเคအကိုမဟုတ်ရအကိုမနာနဲ့အကိုမဟုတ်ရအကိုမနာနဲ့ကျမကိုလာပြီးတော့ခလေးကဟို trauma ရတယ်ဘာလဲလာမပြောနဲ့အဲ့ဒါဆိုပြောနေရတယ်အကြမ်းတဲ့လူတွေလည်းအကိုတယောက်ချင်းလိုက်ပြောကျမလိုမျိုးပဲချက်ပေါက်ချက်မှာစာလိုက်ဖို့ copy paste လုပ်ပြီးတော့လိုက်ဖို့ကျမတယောက်ပြောပဲတိုက်တယ်လာပြီးတော့ပွဲမရှာနဲ့ဘာဖြစ်နေကြတာလဲဟမ်ခွာကိုအေးအေးဆေးဆေးကလေးထိုင်ပြီးတော့နေလို့မရဘူးလားကျမတို့ကဘာလို့ပွဲရှာနေကြတာလဲဟမ်ရေးပြီဆိုလို့ရှိရင်သမီးဆိုးကိုပဲလာပြီးတော့သမီးဆိုးရေးလို့သမီးဆိုးပြောလို့ချက်ချားလူတွေကိုလည်းလိုက်ပြောကြလေဟမ်အဲ့တော့ကျမအခုသိထားတာကိုပဲမယားကြီးက19နှစ်မှယူတယ်ဂျားထဲမှာကလေးလေးရဲ့ဟိုအတော်နှစ်ယောက်ကိုတစ်ခါတည်းပေါင်းတယ်ဂျားထဲမှာလည်းတရားမဝင်နေရှိအောင်ပဲတရားဝင်ဒုတိယမယားရှိတယ်ဒုတိယမယားနဲ့ကလည်းတစ်နှစ်ကျော်ကျော်လောက်ကြွားပြီးတော့မှမြတ်တူတူနဲ့ယူတယ်ဒါပေမဲ့꽌လိုက်ရတဲ့အကြောင်းရင်းရယ်ဘာကြောင့်꽌တယ်ဘသူကဘသူ့ကိုချီချင်းလုံးလို့꽌တယ်ဆိုအကိုအသိဆုံးနေမှာပါဒါတွေကကျမကပြများပြတဲ့စကားတွေကိုကျမနားရောင်ပြီးပြောတာမဟုတ်ဘူးကျမကိုအကိုနဲ့ပတ်သက်ခဲ့တဲ့အကိုနဲ့အိတ်ခဲ့ဘူးတဲ့မိမပေါင်းများစွာတဲ့ကကျမကိုလာပြီးတော့ပြောကြလို့ကျမအကိုကိုပြန်ပြောပြတာအဲ့တော့ကျမကိုလည်းမပြောနဲ့အကိုအိတ်ခဲ့ဘူးတဲ့မိမတွေကိုတယောက်ချင်းကိုဖုန်းခေါ်ပြီးပြန်လိုက်မေးဟဲ့ငါယောက်ျားဆစ်လားမဆစ်ဘူးလားငါယောက်ျားဆစ်လားမဆစ်လားငါညီလေးကနိုးနေလားအိတ်နေလား꽌ကိုပြန်လိုက်မေးโอเคเนาะจม้าโอลาပြီးတော့လှုပ်ချိုတွေမရင်းနဲ့จม้าလှုပ်ချိုတွေကိုจม้าအရန်ယွန်းတယ်လူကြီးလူကောင်းစာမာတယ်ဆိုတော့အရေးသားရင်လည်းจม้าကိုအချိုတွေလာမတတ်နဲ့จม้า I hate stop ဘူးจม้าအဲ့လိုလှုပ်ချိုတွေမျက်နှာတွေချိုအပြောတွေချိုတွေလှုပ်ချိုလူတွေကိုจม้าအရန်မုန်းတယ်จม้าလည်းဘသူ့မှာလှုပ်ချိုမလှုပ်ဘူးจม้าယင်းနေရပါရင်ပါတဲ့အတိုင်းပဲပြောတယ်ယင်းနေရမပါရင်မပါတော့ဘဲจม้าနေတယ်โอเคเนาะအဲ့တော့ဆက်ပြောအောင်မယ်ကျွန်တော်နဲ့ဘသူ့အပေါ်မှာလည်းမတိုက်ခတ်တယ်လို့ကျွန်တော်လူရင်ကြီးတယောက်ပါတဲ့အကိုကကိုရင်ကြီးတဲ့ရိုင်းဆိုင်တော့အကိုကကိုသိမှာပေါ့ညီမအနေနဲ့သူများစကားတွေကိုမယုံကြည်ပါနဲ့တမီးစိုး USA အဆိုင်ရတဲ့ညီမဆိုင်လာခင်ဗျားတဲ့ညီမတဲ့လူတွေပြောတာနဲ့ကျွန်တော်ပုံစံကိုလေ့လာကြည့်ပါဦးနဲ့ကျွန်မအကိုကိုလေ့လာရအောင်လေကျွန်မယူမယ်ယောက်ျားလည်းမဟုတ်ဘူးရှင်ရှင်းလားကျွန်မပတ်သက်တဲ့ကျွန်မကြိုက်တဲ့ဖွာတဲ့လူတွေပဲကျွန်မလေ့လာတာကျွန်မအဲ့လိုမျိုးပုံစံကျွန်မမဖွာဘူးရှင်ကျွန်မမလေ့လာဘူးကူတကအချိန်မေးပြီးကျမလေ့လာကြအကြောင်းမရှိဘူးကျမကြိုက်တဲ့အညိုစင်ကျမယူထားပြီးပြီရှင်ကျမယောက်ျားဆိုအဲ့လိုညိုညိုမှကြိုက်တာအဲ့တော့လေတမီးစိုးကောက်ရဲ့လွန်ခဲ့တဲ့2015ခုလောက်ထဲရတယ်ကြားဘူးပါတယ်တဲ့
你妈谁家的？爬到宝马的，谁让没信任你们？俺家高门的车，路没三双的也家的。哎呦，怎么俺家饭店啊，路没三双也的，说了过路啊，非得去的。大宋人怎么讲我？怎么讲那个过路不干饭店啊？路没三双也的过路，那可别低调，我打你家了不？哎呦啦，路大的山那的谁可以睡觉呢？过我漂亮没家，怎么饭店啊？都老多文艺啊？都罗啊，都罗，怎么样我啊？都罗拿亏的家伙，怎么轮来耍？都罗表开，也也开呢，亏开呢。打打你的，把身上人赢呢，搞满的，妈的，怎么撇皮了？当当说怎么 feel free to write 呗？怎么我啊？怎么也犯啊？搞结婚去的 ？OK 呢？再的 A 不 A 的，太太欧嘛，啥新欧嘛？哪个包家都当讲的？哎呦，你妈嘞，把到我妈爷他们身边没嘞？我刚刚买车啊嘞，路没三双爷家嘞，各位，路三嘞老公老爷，路三嘞刚买没压没，路没三嘞老公老爷呢，路没三嘞刚买没压没过，俺俩阿龙啊，我就这我就干呗，啊，哥把老开嘞，啊，哥把边压嘞，把妈边目的嘞，怎么我拉没呢？怎么我拉不要，把老家什么老呢？啊，哥老钱，来不来没有？这男人老，怎么股票老没有？这男人老标起来，倒买来。我要加十八的，就要倒买卖。现在呢，怎么那么美呢？哎呦，这天我来到到什么别有看面了？这老罗多多的，得看家家眼皮里的看面了。过节上这些撇白白的，谁吃？怎么俺一包子撇白没？过三天面，他都来说怎么刘大姐上那边？怎么你老娘哩？那不要热来的哈？啊哥呢？啊哥也没啥大力转，穿嘛也多的松，怎么？便秘哦，偏白霉。他白霉怎么要加湿拉出来了？拉么霉呢？哎呀，怎么偏霉？霉光不好。啊，挂个皮，啊，挂一开了眉毛嘛，都等于是悄悄个撇开。OK 呢？拉个表没？你妈不干嘞？就拿这个啊，炒手艺。你妈买那卤面，你妈点来一把嘞。你妈咯没点五？他白霉啊，挂呢一开嘞，啊挂也眉毛里呀，拉表家了。他咋么路怎么？啊，姑妈的呀，喏，怎么的？你妈的呀，姑奶奶，怎么的？姑来么乱跟奶奶妈的呀？也讲话，谁他嘞？我讲怎么的嘛？爹他呢？爷他嘞？表不表？喏，哎咯，怎么搞嘛嘞？谁闹些屁多的？困了白吧？你妈我内脏红的表你呀？怎么嘞？姑就都 respect 呢？可以白吧嘞？怎么的咯？闹不了，爸妈没医院外爷来点 post 转，怎么点撇白没 ？OK 喏。他说：“你怎么来过三天面来给啥？什么？哎呦，这吃到倒霉来没？面多多，少包也漏不了。现在抓么变完呢喽？俺欠了了，俺地走嘛喽？俺们是下来，俺地吧嘞，俺是下来，俺地吧嘞，少包也漏不了，么抓变完呢喽？够么压力够那样赔来包？怎么说面老你的阿姨闹了吧？给，不来大姐。”对大姐耶不老喜欢你咯本来哪一本来没那点心的你咯好的多多的人拿掉嘞拿了这掉嘛拿的买嘛碰过呀把这哭嘛没行路上呢老给我弄人路上呢刚买的压没路大上呢路的温压没路么山嘞，老表老表，少包的老表，老臭表老些咯。路大么山嘞，奥丹山的呀，老臭表，我也拿来看下没。他 universal truth 呗，现在喏，路大山真嘞，包的押金，个个个嘞路大山老。过年前个嘞没买的，过瓜个嘞没买的，本老人嘞不话的，看表讲个嘞是吧？瓜个变对，怎么阿老会表没？怎么阿老会表没？现在喏。瓜皮嘛，油啦啦，泡片来咯，瓜来呀啦啦，说啊，瓜果地种，瓜果地种，怎么有那么漂亮呢？喏，大妹妹，啊，恐龙啊，怎么了对没业务？怎么了对没业务？怎么了？这老家了少个油没在的，怎么少个在家里？这羊毛没去呀？没没在屋里老家嘛？怎么嘞？他不好讲的嘞，怎么嘞？怎么老保守路两道保守怎么保呢怎么高龙保呢谁当么快乎路大山的谁是路两怎么保呢
เอ้ยปลาเราไปเช้าหน้าพี่มีเลียนหน้าพี่เนี่ยไปเลยสิลูกดามสันเนี่ยสอบไปเลยสุดจะมาเกี่ยวไม่ใส่ดังยอนะเราจะมาเอาลาบีว่าดูจีลูกกางจันดามสันเสียก่อนแม่เนี่ยโอ้ sorry ก่อนแม่เนี่ยลิชับบอสมาลาบีว่าไม่เย็นเนี่ยที่มาอารมณ์ยาวปีอะไรไหมงาพับปีอะไรหมดที่มามีละที่มามีละใส่ทันยาสูบงาเอาปัวละนี่เนาะตู้ปัวอะไรหาพับปีอะไร เชื่อเนาะอาโลว่าโกโลกแค่เด็กอะเก้าเหรียญหลุดเลยมาเก้าเหรียญมาเก้าหลุดจะมาหลุดตัดที่ชิ้นชิ้นเปล่าเช่าเลยเขาเด็กเด็กเจ้าเนี่ยมาเก้าปีกันอะไรปีนี้มันเล่นไม่จริงหรอเจ้าเด็กเนี่ยเก้าเสียเช่าไปตัวเดียวตัดที่ชิ้นเนี่ยจะมาหลุดตัวชิ้นชิ้นเนี่ยเปล่าเช่าเลยเจ้าหนูเราจะตะโกนเราเหมือนเราเนี่ยสักช่วยอะก็โกโก้ตัวเราโกตัวเราไปอะไรยิ่งด่าเสียมาอีดิตัดเสียมาอีดิฮะเขาจ้าเราอีหลุดไปเชื่อนายยังเชื่อนางานเน
နောက်တစ်ခုနောက်တစ်ခုကနောက်တစ်ခုကဟဲ့လိမ့်ပါတယ်တော့ကြည်စံငါ live ကိုကြည့်နေတဲ့လူတွေအကုန်လုံးကကြံငါ့ကိုခုံးမှမေးဖို့မမေးစကားမပြောဘဲငြိမ်ငြိမ်လေးကြည့်နေကြတာငါချစ်လိုက်တာဟဲ့ငါဘဝမှာ 9.4k ဆိုတော့အမလေးငါတစ်ခါမှမရဘူးတစ်ခါမှမရဘူးငါတစ်ခါမှလည်းအဲ့လိုမျိုးတွေငါမပြောဘူးငါရဲ့ fan တွေတိမာပါမဆိုးဘလို့လဲဆိုတာမဆိုးဒီအလွန်တရာသဘောကောင်းတော့เนาะအရန်ချစ်တဲ့သူတွေဆိုအမအရန်ကို handle ဖြစ်တော့နှိမ့်ချပြီးဆက်ဆံတတ်တော့အမမှာခြေလာမိုးတာမရှိဘူးဒါပေမဲ့အမရဲ့မျက်လက်ကြောမွေးရပါအမေမွေးတဲ့ရုပ်ကမှနည်းနည်းမာတယ်ထန်တယ်ဒါပေမဲ့အမမချေဘူးအမဘသူ့ကိုမှမချေဘူးအားရတဲ့သူတွေကိုအားပေးတယ်လဲကြနေတဲ့လူတွေအမတွဲခေါ်တယ်အမဘသူ့ကိုမှထွန်းထိုးတိုက်တိုက်နဲ့တိုက်ခိုက်ပြီးတော့အမနင်းချေကြတာမရှိဘူးအမလူတယောက်ကိုစက်ပေါင်းလုံးမရတော့ဆိုအမအตาလေးဘက်ကက်နောက်ဆုတ်လိုက်တယ်ကြောလေးပေးပြီးလှည့်လိုက်တယ်အမအဲ့ဒါပဲလုပ်တယ်အမပတော်မလူတိုင်းမှာအောက်ဖဲဆိုတာရှိတယ်လူတိုင်းမှာအောက်ဖဲဆိုတာရှိတယ်အဲ့ဒီအောက်ဖဲကိုလှန်ကျင်တဲ့အချိန်မှာလှန်မယ်မလှန်ကျင်တဲ့အချိန်မှာမလှန်ဘူးဆိုတာကအဲ့ဒါလူတွေရဲ့တယောက်ချင်းစီရဲ့ကိုယ်ပိုင်စဉ်းစားဆင်ခြင်ထိမ့်သိမ့်တဲ့ကိုချင်းသိက္ခာပဲသိတိုင်းလည်းမနိုင်အောင်ငါဆိုမေးပတိအကြောင်းအကောင့်သိထားတာချွတ်ချွတ်ချွတ်အကောင့်အတွင်းချောက်ချောက်သိထားတာအကောင့်မပြောပါဘူးမေးပတိငါအကောင့်မပြောပါဘူးนี่ดิแทบพี่รอง้าโหลดโลชิดิแทบแทบพี่ดีเดจ่าดิง้ากองพอมเหมนี่ตัดชิชิโหลดไลนี่ไม่เจนได้เนี่ยง้าโหแดเปลี่ยนพี่รอเปลี่ยนชิเปลี่ยนชิง้าสตอรี่ดิก็รออฮ้องดิเว้ยผิดเลยだใบแม้ตะไดนี่นงตะกบาลงไม่ติดเลยเมเบจีเนี่ยหนอกจ้องเนี่ยก็อติดิผิดเลยง้าพอป่ะเมเนี่ยชินน่ะเนาะชินน่ะเนาะซ้าชิโหลดไลง้าโหใส่มะขอเนี่ยငါ့ကိုစိန်ခေါ်ပြီးပွဲမရှာနဲ့ငါဘေဘီမောင်မဟုတ်ဘူးဘေဘီမောင်သာနင့်ကိုမျက်ရည်နဲ့မျက်ခွတ်တောင်းပန်ပြီးတော့ကောက်ကောက်မနင့်ကိုနှစ်တန်ငယ်ချင်းကနောက်ဆုတ်သွားတာငါဘေဘီမောင်မဟုတ်ဘူးငါ့ကိုဘေဘီမောင်လို့လောက်တလို့စောက်ချိုးပြီးလာမချိုးနဲ့ဘေဘီမောင်ကမပြောတတ်လို့ဘလူးဘလူးဘလူးနဲ့ဒီကောင်မကမပြောတတ်လို့နောက်ဆုတ်သွားတာငါချစ်တယ်သူ့သူ့ဟာသူဘာကြီးပဲဖြစ်ခဲ့ဖြစ်ခဲ့ဘာကြီးပဲဖြစ်ခဲ့ဖြစ်ခဲ့သူလက်ရှိမှာသူကောင်းတဲ့ယောက်ျားကိုယူထားတယ်လူမျိုးကိုရှာယူထားတယ်သူ့မိသားစုကိုသူကောင်းကောင်းမွန်မွန်နဲ့လှုပ်ကျွေးနေတယ်ငါချစ်တယ်ဘေဘီမောင်ငါတို့ဖာမဟုတ်ဘူးငါဘေဘီမောင်အချိုးမပြေလဲငါသွားပြောတာပဲချက်ပေါက်မှာသွားတုတ်တာပဲငါတို့ဖာမဟုတ်ဘူးဒါပေမဲ့သူ့ရဲ့လက်ရှိရက်တည်နေတဲ့ဘဝကိုငါကြိုက်တယ်လူမျိုးကိုယူလိုက်တာတည်းနဲ့ငါကြိုက်နေပြီငါအရောက်ချီးကျူးနေပြီဘေဘီမောင်ရှင်းတယ်နော်ကြုံလို့ပြောပြတာအဲ့တော့နောက်ဆုံးတစ်ခုနောက်ဆုံးတစ်ခုကဘာလဲဆိုတော့အမရဲ့နောက်ဆုံးတစ်ခုကဘာလဲဆိုတော့အမကို2012ခုနှစ်လောက်ခရဲကပြောလာတဲ့ဟဟလာမအိုပြောလာတဲ့ထိုးနှက်လာတဲ့လူတိုင်းသိပြီးသားကိစ္စလူတိုင်းသိပြီးသားပြောစရာမရှိငါ့ကိုအဲ့ဒါပဲပြောတာသူတို့မှငါ့ကိုလှန်စရာမရှိတမီးတို့ကဖာလည်းမလုပ်ခဲ့ဘူးစပွန်ဆာလည်းမလိုက်ခဲ့ဘူးဟဟလာဟမ်အဲ့တော့ငါ့ကိုသူတို့ပြောစရာမရှိဘူးပြောစရာမရှိတော့ဘာပြောလဲဆိုတော့အားလုံးသိပါတယ်အာတန်းကြီးတယ်ပျော်လိုက်တာတန်းကြီးတယ်အာတန်းကြီးတယ်โอเคကြိုက်တယ်အဲ့လိုဝင်ရတာမျိုးကြိုက်တာ share သွား download လုပ်ထားတတိယတိုင်းပြန်ပြီးတော့ share ပေးငါမသေးခင်
nama tegi, aman dia ada ubi awal. Lu sura di ni temula, mana pun temula, tapak temula, kau kan? Orang tu jauh dia bete temula le, mana? Tegi aku nak jangan makan dia. Tapi me, ngadi ni aku sih me, nak song pauca. Tiada, ngaya kongsi ka. Ngaya ujar, ngakli, ngami dahju ya kongsi ka jauh, ngami tegi kare seno ame. Kare seno ame, okay? Nampak ni seni kute. 2012 ni, aku biola ni, senlah sot tak koma sura, jauh sih me. Beri tak di belol ni, jai lah. Beri tak di belol ni, jai lah. Senlah sot tak koma sura, jauh ngah sih me aku. Baru ni sura, ngah biuha esan, hehe sura. Tapi ni, tua sada ni, makau yang sih le, macam yang kolo. Makau yang sini le, macam yang kolo tu lor, ngah, ada ujai de, ngah ada ujai de, aisyah ada ujai de, macam yang, oh makau yang sini, macam yang kolo le, ada, sih me, ngah makau le jauh ni lu sih me, jenis lain le sih me, dah ngah buat le, nafsu, ngah mandi aku tissa, suwi jauh tuar le sekar. Jangan yang aku, I don't fucking care. Siapa lor? Nino aku jauh malu lembab biau. Hei dah ya, dah terlalu jauh malu. Pasal, dah terlalu ya tools ni. Terlalu aku tak kai bodoh. Dah terlalu naiwi biau bodoh tua ka. Dah terlalu naiwi biau bodoh tua ka. Dah versi. Tamiso. Tamiso. Selesai tak koma. Hana. Okay. Siapa? Aku kisah. Natal ni sangat kuning. San Francisco mana ni leh cing. น้าท้องเนี่ยสนนักคุณเนี่ยมาตรงละละมาดูโตเล่าเด้โตโตละโตละโซโรเร่โตเล่าเด้ตาเร่ดูเรียบดูเรียเลยโซโรน้าท้องเนี่ยสนนักคุณเนี่ยมาเนาะชาวลาวัยจุลัยออกัสเพียงแม่เนี่ยดูเรียมาไอเราดูเทเนี่ยโซโรไข่ทูโซโรเดินซามโซโรชอสุเคอามาตั้งเอเจสุปันชัวเลี้ยวละ เลี้ยวอะไรเลี้ยวอะไรเดี๋ยวมาวีซ่ายาวีสุดอ่ะมาฟงเสียบีอ่ะปั๊มมาเดี๋ยวเลยมีแต่มาเองงานวีซ่ายาวีงานในโน้ตชิวแต่เชนลาสุว่าไหมนี่งานนั่งกูไล่ยาเมนน้องตั้งเงี้ยจริงงานมาป้องเสียตัวบ้านเราพอไม่ชิบูมาโน้ตสุดอ่ะมามาชอสุเนี่ยมามาเต็นซามูเนี่ยตัวลูกจีเรสุดอ่ะตัวลูกเนี่ยว่าจะถวยถวยมางานมาเดี๋ยวเทปที่นี่ไหมพี่ว่างานละมีแต่มีอะไรสุดอ่ะเราว่ามาสุดอ่ะงานโอเคนี่เป็นอะไรพอเรื่องเราไปบ้างเอ
အမတန်ငယ်ညီနာကိုလိုက်ခဲ့တယ်လိုက်ခဲ့တယ်သူအဲလေးမှာဆုံးမယ်ဆိုတော့အမလေးမြန်နဲ့သွားတယ်အဲလေးကိုအမလိုက်သွားတယ်အဲလေးမှာအမသူနဲ့တူတူအိတ်တယ်သူအခန်းမှာပေါ့နော်သူ့ကိုစီစဉ်ပေးတဲ့အခန်းမှာအမနဲ့သူနဲ့တူတူအိတ်ကြတယ်အမတို့နှစ်ယောက်ကအသက်20ရေးတန်ငယ်ချင်းအသက်20ရေးသူမင်းသမီးပေါက်စားဘွားတွေအမနဲ့သူနဲ့ဟာပပန်နဲ့အမနဲ့ဟာတငယ်ချင်းတအားချစ်တော့ဘာလို့လဲဆိုတော့သူကလည်းပွင့်ပွင့်လင်းလင်းဟော်ဟော်တိုင်းတိုင်းတမစိတ်ရှင်းနေအမကလည်းအဲ့လိုမျိုးဆိုတော့အမနဲ့သူနဲ့ပေါင်းလို့ရတယ်အဲ့တော့အမတို့ယောက်ကအမအမေရိကန်နေပြန်လာလေတဲ့အခေါက်တိုင်းမှာသူကအမကိုစောင့်နေအမကိုသူကသွားတယ်လာတယ်စားတယ်တောက်တယ်ကလပ်တွေတက်ကြတယ်အမတို့ပျော်ပျော်ပါးပါးတွေအမတို့ဟန်းအောင်လုပ်ကြတယ်သူ့အိမ်မှာအမထမင်းစားတယ်စားရင်တောက်ရင်အမအိမ်မှာသူစားရင်တောက်ရင်အမကိုပိုင်တိုက်ခန်းရှိတယ်2008ခုနှစ်မှာအမတိုက်ခန်းဝင်လာတာဝေဇန်ဒီယာအေရာမှာသင်ငန်းကျောင်းကအဲ့ဒီအိမ်မှာအမတငယ်ချင်းကအမကိုလာခေါ်တယ်ညဘက်တွေအမတို့ကလပ်တွေသွားတယ်တောက်ကြစားကြတယ်ညမိုးချုံရင်အမနဲ့အတူတူတကင်းနဲ့အမနဲ့အိတ်ကြတယ်ဆိုလိုတာကအမအိမ်ကလည်းအမအိမ်ကလည်းပန်ပန်ရဲ့အစာရည်တောက်ရင်ပန်ပန်အိမ်ကလည်းအမရဲ့အစာရည်တောက်ရင်တခါတလေအိတ်ချင်လဲအိတ်တယ်အမတို့ညောက်ကဟိုဘက်အိတ်ဒီဘက်အိတ်အဲ့တော့အမသူ့အိမ်မှာသွားအိတ်တဲ့အချိန်မှာလေစူပန်ထရာအိမ်မှာအမအတော်တထောင်မယူခဲ့ဘူးမှန်သောသစ္စာအမအိမ်မှာသူ့ဆိုလဲဒီလိုပဲမင်းသမီးဆိုတော့သူ့မှာပစ္စည်းတွေအများကြီးပွားတလောင်းလန်နေတာခန်းထဲမှာအမတစ်ခုတောင်မယူခဲ့ဘူးတောင်းလည်းမတောင်းခဲ့ဘူးအမအိမ်မှာသူ့လိုက်အိတ်တယ်ပပန်ဒီအမရှီကအတော်တထောင်မယူပါဘူးစူပန်ထရာတောင်းလည်းမတောင်းသူ့လိုချင်အမချစ်လို့ပေးနေတော့မှပဲစူပန်ထရာဟဲ့မိသားမမပေးနဲ့မပေးနဲ့ဈေးကြီးတယ်ငါမယူအဲ့လိုမျိုးမယူတဲ့တငယ်ချင်းမျိုးโอเคเนาะပြောပြတာအမားတို့ညရဲ့ relationship ကိုပြောပြတာအမားတို့ဒီအရန်ချစ်တော့သူအဲ့ချိန်မှာအမားနဲ့သူနဲ့အမားနဲ့စတဲ့အချိန်မှာပန်ပန်ကရင်းစားတာမရှိဘူးလုံးဝအပြိုရိုင်းလေး
အမမရေးသားရှိပြီဆရာမကြီးဖြစ်နေပြီ तू ကအပြိုရိုင်းလေးအဲ့တော့အမကသူ့ကိုအမြဲတမ်းဒေးရနေပြောရတယ်ဟဲ့မပန်းဒီလိုနော်ဟိုလိုနော်ကိုယ်တငယ်ချင်းလို့အပြိုစစ်စစ်အပြိုရိုင်းလေးမလို့ခုခုဖြစ်သွားမှာမှားသွားမှာစိုးလို့အမအယမ်းကိုအမသူ့ကို support လုပ်တယ်အမြဲတမ်းအမကို तू တိုင်မင်းနေဟဲ့ဟိုလူကတော့ငါကြိုက်တယ်ဒီလူကတော့ငါကြိုက်တယ်ဘလို့ဘာညာအမတွတ်ပေါ့ကွယ်မိန်းကလေးချင်းပေါ့အမတို့ကတကယ်နဲ့ဖက်အိတ်ကြတာအယမ်းချစ်တော့ဆိုလိုတာကသူ့လေလက်စော့ချေစော့မရှိဘူးအမအိမ်လာရင်အမပြစ်စီတယ်အမပြင်းလဲရန်ထားတာအခန်းထဲမှာစူပန်ဒရာအိမ်မှာလည်းအမသွားအိတ်တယ်ခမင်းသွားစားတယ်အမအတ်တို့တချောင်းမခိုးရဲ့အဲ့တော့ပြောချင်တာကအမမလုပ်ဘူးဆိုတာလည်းစူပန်ဒရာသိတယ်စူပန်ဒရာလက်စော့ချေစော့မလုပ်ဘူးဆိုတာလည်းအမသိတယ်ဒါမှအမတို့နှစ်ယောက်ရဲ့ relationship ကတခိုးလို့ပြောစရာအကြောင်းတော့မရှိဘူးလို့ထင်တယ်အဲ့တော့ဒီလက်စော့ဘလို့ပြောက်သွားလဲဆိုရင်အကြောင်းရောအမအားလုံးကိုသိအောင်ပြောပြမယ်စူပန်ဒရာရဲ့လက်စော့ကအမကိုခိုးတယ်လို့ပြောကြเจ้าหลวงอมาပြောပြမယ်အမရှင်းပြမယ်မရှင်းမဲ့တော့ထားတာပဲအမဆယ်စုနှစ်တခုကြော်ပြီဘာလို့မရှင်းလဲဆိုငါမမခိုးတာငါကိုဆောင်နဲ့တည်တယ်ငါဖျားတည်တယ်အပန်ပန်လည်းတည်တယ်ပန်ပန်ကိုဆောင်နဲ့ကောဖျားကိုတည်မှာပဲလို့ကိုကတော့ယုံကြည်ပြီးတော့အမဒီကိစ္စကိုမရှင်းခဲ့ဘူးအမမခိုးလို့အမမရှင်းဘူးဒါပေမဲ့အခုခက်ကမခိုးရင်ရှင်းတဲ့မရှင်းရင်ခိုးလို့ဆိုတဲ့ခက်ဖြစ်နေတော့အမရှင်းရတာโอเคအဲ့တော့ဖျက်ရတဲ့အကြောင်းရင်းကဘယ်လိုလဲဆိုတော့တကယ်ကြတော့အမားတို့ San Francisco ကိုသူတို့အဖွဲ့သူတို့အဖွဲ့လာတချင်းဆိုကြတယ်ဆိုတော့အမားကအမားအရန်ကြိုက်တယ်ကွယ်ဥခိုင်သူမပင်စားမောမချောစုခင်အမားရဲ့ favorite တွေကွယ်ဟုတ်လားအဲ့တော့အမားကြည့်ကျင်တာဗောအခုအမားကြီးဆိုတဲ့တချင်းကိုအဲကြည့်ကျင်တော့ဟဲ့ပပန်းငါဝင်ခဲ့မယ်နော်ငါအနောက်ဘက်ကနေဝင်မယ်အရှေ့ဘက်ကနေမဝင်ဘူးဘာလို့အမားက organizer ရင်းနဲ့ခင်တော့အမားstake get an outpack ကနေ back stake ကနေမှဝင်မယ်ဆိုတော့အေးတော့ဝင်နဲ့ငါတော့စုပ်ပြီးပြီတငယ်ချင်းနဲ့ငါစုပ်ပြီးအမနောက်ကြတယ်အလုပ်ကနေလာတာဆိုတော့အဲ့တော့တငယ်ချင်းနဲ့ငါစုပ်ပြီးပြီနဲ့နေဝင်လာခဲ့လာပြီဆိုတော့အမဝင်သွားတယ်ဝင်သွားတဲ့အချိန်မှာသူတို့ရဲ့ဒီဟို dressing room ရှိတယ်အဝတ်စားလဲတဲ့အခန်း stake get an outpack မှာအဝတ်စားလဲတဲ့အခန်းရှိတယ်အဝတ်စားလဲတဲ့အခန်းမှာဆိုတော့ဒီအဝတ်စားလဲဖို့ make up လိမ့်ဖို့ပြီးတော့လေဒီ organizer တွေနဲ့ပတ်သက်တဲ့လူတွေပေါ့ကွယ်ခင်မရခင်မင်းချောင်းတွေကဒီအဝတ်စားလဲတဲ့မင်းသမီးတွေအစောတော်တွေအဝတ်စားလဲတဲ့ခန်းတွေကိုတွားလိုက်လာလိုက်တွားလာလိုက်လိုက်တကားမရှိဒါမရှိဝင်ထွက်နေကြတာအားလုံးကဒါပေမဲ့အမကအမရောက်တဲ့အချိန်မှာအမရောက်တဲ့အချိန်မှာအမတွေစုံနေကြပြီနောက်ပြီးတော့ဥခိုင်သူဆိုတော့အမကသူနဲ့အတူတူ state စင်ရဲ့ဘေးနားမှာအမတို့နှစ်ယောက်ငုတ်တုတ်လေးထိုင်ပြီးကြည်တာစိတ်ကဘေးနားဘေးပေါက်ကြရတယ်အမတို့ကွယ်အဲ့လိုမျိုးလေးငုတ်တုတ်လေးထိုင်ကြည်တာသူနဲ့အမနဲ့ကထိုင်ကြည့်တယ်ဆိုလိုတာအမရောက်လာတယ်သူ့ကိုနှုတ်ဆက်တယ်သူနဲ့အမနဲ့တူထိုင်ကြည့်တယ်ထိုင်ကြည့်ပြီးတော့ပွဲလဲပြီးလဲပြီးသွားရောသူကပြီးတမားနဲ့ငါလိုက်မယ်တဲ့နေ့အိမ်ကိုအိမ်လိုက်ခဲ့တငယ်ချင်းအိမ်မှာလိုက်အိတ်ဆိုအမခေါ်တယ်ခေါ်တဲ့အချိန်မှာအမကသူ့ရဲ့တငယ်ချင်းနေနဲ့သွားတာအမသူ့ရဲ့အထုပ်ဆွဲတဲ့တောက်ပုံမရမဟုတ်ဘူးအမသူ့ရဲ့ပစ္စည်းတွေကိုလိုက်ပြီးတော့စစ်ပြီးတခုချင်းကိုစုံလားမစုံလားအမအထုပ်ထဲကို luggage ထဲကို light ထည့်ရတဲ့သူမဟုတ်ဘူးအမကသူ့ရဲ့တငယ်ချင်းအမကကိုကောက်ကောက်ကြောက်ကြောက်လေးနဲ့အမဒေဒီရှူးလေးစီးပြီးကတ်တက်ကတ်တက်နဲ့အမသွားလာတငယ်ချင်းနေရနေစစ်နော်လို့နေပစ္စည်းတွေနေရနေစစ်စုံရလားကိုလက်ဂေ့ချ်ကိုဆွဲအမေရိကန်မှာအားလုံးကကိုထူကိုထကိုလက်ဂေ့ချ်ကိုဆွဲကိုထုတ်ကိုဆွဲပြီးတော့ပြအားလုံးကသွားကြတာမြမပြီးမှလိုမျိုးမိန်းသမီးတွေအစော်ရယ်နောက်ကနေလိုက်ပြီးတော့လှုပ်ပေးရလို့ဘူးမှမရှိဘူးအမကလည်းတောက်တော်မရမဟုတ်ဘူးအမပန်ပန့်ကိုချစ်လို့အမပန်ပန့်ဘေးနားမှာသွားနေပေးတယ်တငယ်ချင်းအမသူ့ရဲ့တောက်တော်မရမဟုတ်လို့အမသူ့ကိစီအမလိုက်မကောက်ဘူးသူကသူထဲရတာအမတို့ကလည်းတငယ်ချင်းငင်းပစ္စည်းရေစုံပြီလားစုံရင်သွားမယ်ဆိုအေးစုံပြီဆိုတော့သူကသူစစ်ပိတ်ပြီးအမနောက်ကိုလိုက်လာတယ်။အဲ့ညာအမတို့ကိုကလပ်မှာခေါ်ပါရဲကရရဲခုံရရဲအမတို့တောက်ကြစားကြရဲအမအိမ်မှာသူလိုက်အိတ်တယ်။နောက်တနေ့မနေ့အမတို့မရောက်ဘူးတဲ့နေရာတွေကိုအမတို့ကိုလိုက်ပို့ပေးတယ်ဆန်ဖရန်စစ္စကိုမှာအမတို့အထင်ကရနေရာတွေရှိတယ်။အဲ့တော့အဲ့ဒီအထင်ကရနေရာတွေကိုအမလိုက်ပို့ပေးတယ်။ဟုတ်ကဲ့နော်။အဲ့တော့အမပြမယ်။ဒီမှာโอเคအမတို့နှစ်ယောက်ရိုက်ထားတဲ့ပုံလေးညင်လားမသိဘူး Oh shoot ဒါတို့အစွားလေးနဲ့ရိုက်ထားတာဒီမှာအမနဲ့သူနဲ့ရိုက်ထားတဲ့ပုံအမသူ့အဲ့ဒီ mystery spot ဆိုတဲ့ကဘာမြေကြီးရဲ့ဆွဲအားဗျောင်းမြန်ဖြစ်ပြီးတော့လူကြီးအလိုကြီးစောက်ထိုးကြီးဖြစ်နေတဲ့နေရာကိုအမသူ့ကိုခေါ်ပါတယ်အဲ့ရနေအပြန်မှာပပအမအောင်လမ်းမှာပြောတယ်မိသားမအားတဲ့ငါရဲ့တဲ့ပစ္စည်းတွေတဲ့ငါထုတ်ဝစ်မယ်တဲ့ပေးတဲ့ဆိုတော့အဲ့ဒါအမကသူ့အိတ်ကလေးကိုအမလှမ်းပေးလိုက်တယ်ကားထဲမှာပြီးတော့သူ့ဟာသူဖွင့်တယ်ဖွင့်တဲ့အချိန်မှာ
စိန်လော့ကက်နဲ့ဆွဲဂျိုးနဲ့စိန်နကတ်နဲ့ပဲရှိရတယ်စိန်လက်စုံမရှိတော့ဘူးအဲ့သူအပြုတ်ပြဲပြီးရှာဟဲမိသားရေငါစိန်လက်စုံမရှိတော့ဟဲသိရှာရှာအောင်ဟဲဘာညာပေါ့အမလည်းဝိုင်းရှာပေးတာပေါ့အဲ့ချိန်မှာသူလုံးဝရှာလို့မတွေ့ဘူးရှာလို့မတွေ့တော့သူအထာများမှားလားပေါ့သူကသူစဉ်းစားတယ်ဒါပေမဲ့အမကတွေးလိုက်တယ်ပမ္ပန်နီအဲ့ဒီသူ့ရဲ့ပတ်စပ်အိတ်ထဲမှာအဲ့ဒီစိန်တွေပါလာတဲ့အထုပ်ကိုအဲ့ဒီ dressing room ခန်းထဲမှာသူထားထားခဲ့တယ်အဲ့တော့အဲ့ dressing chain ရဲ့အခါမှာလူပေါင်းအများကြီးဝင်ထွက်နေတာတယောက်မို့တယောက်ကနှိုက်သွားတာလို့လည်းဖြစ်ချင်ဖြစ်မှာပေါ့အမစဉ်းစားမိတာလေအဲ့တော့အမသူ့ကိုပြောတယ်ဟဲ့မိပန်ဒီလိုဒီလိုဖြစ်လိမ့်မယ်နော်နင့်ကိုဒီလိုမျိုးများတယောက်ယောက်ကများနှိုက်သွားလားမသိဘူးနော်ဘာလို့ဆိုတော့နင်အိမ်မရောက်ခဲ့ရဒီဒီပတ်စပ်အိမ်ကိုနင်ဖွင့်လည်းမဖွင့်ဘူးဘာမှလည်းမလုပ်ဘူးငါကရင်ချင်းရေးမှနင်ထားတာသူနဲ့အမနဲ့တောက်လျှောက်တညာလုံးစကားတွေပြောကြတာတူတူအိတ်ကြတာမတို့ညာအိတ်တော့လည်းမိတူတူမိတ်ပြီးအိတ်ကြတာမတို့ညာမနက်မိုးလေးတော့ဟဲ့တမန်ကြီးထထသွားမယ်ဖာညာဆိုအတူတူနှိုးတာဆိုတော့အမပြောနေတာသူနဲ့အမနဲ့ညီမိနစ်တိုင်းစက္ကန့်တိုင်းထပ်တူသွားနေတာဆိုတော့အမဖြစ်နိုင်ကြိုအမစဉ်းစားတာပေါ့နော်ဟဲ့နင့်ကိုတယောက်ယောက်ကမြန်ဟိုနင့်အဒီပစ္စည်းကိုတယောက်ကမြန်နှိုက်သွားတာမသိဘူးနော်အဝေစားလိုက်တဲ့အခါမှာလို့ပြောတယ်ပမာအေးဟုတ်တယ်ဖြစ်နိုင်တယ်အဲ့ဒါလေငါလည်းမှုမဲ့မှတ်မယ်ဆိုတော့ငါလည်းဟဲ့အထုံးမပိုက်လိုက်ဘူးငါဖြစ်ဘူးတဲ့အမပြောတယ်နေရာလဲဟဲ့လို့ဒီလောက်စိန်နေပါတော့နေတဲ့မှာလို့ပိုက်ပြီးတော့နေပါလားဘာဖြစ်လို့အလိုမျိုးထားခဲ့တာတော့အမှုမဲ့အမှတ်မဲ့ကြီးအခုတော့နှမျောစရာကြီးဆိုတော့ तू ကပြောတယ်ငါ့ရဲ့28သိန်းလောက်နဲ့အဲ့စိန်နဲ့စုတ်ကားတဲ့ငါစိန်နှန်းတော့ဝယ်လာတာတဲ့မိတက်ရဲ့ तू ငိုးတယ်အမလည်းစိတ်မကောင်းဩငါတငယ်ချင်း28သိန်းတော့သွားရှာပြီးဆုံးသွားပြီးပြန်ပြီးတော့ဝယ်ရတော့မယ်ဆိုပြီးတော့အမတကယ်ဟုတ်စိတ်မကောင်းဖြစ် तू အမကိုဖတ်ပြီးငိုးတယ် Okay အဲ့တော့အမကပြောချင်တာအဲ့တော့အဲ့ဒီစိန်လက်စုတ်ကအမလည်းခိုးတာမဟုတ်ဘူးစုပန်ကလည်းသိတယ်အမမခိုးဘူးဆိုတာကိုသူသိတယ်အမဒီခြေချောလက်စော့ခိုးတတ်တဲ့လူမဟုတ်ဘူးအမကိုသူကပြောတယ်သူစိန်လက်စုတ်တွေဝယ်လာတယ်တဲ့စိန်တွေဝယ်လာတယ်စိန်နှန်းတော်ကနေတဲ့နင်ဝစ်ကြည့်ပါလားဆိုအမကိုဝစ်ခိုင်းတယ်အမပြောဟဲ့ငါမကြောက်ဘူးပြူးပြက်တဲ့အညာကြီးကြီးငါလည်းဝစ်တက်ဘူးလို့နင်ကနေမဲ့ဝစ်လို့ငါအဲ့လိုမျိုးပြူးပြက်တဲ့ညာမြန်မာပြည်ဒီဇိုင်းတွေငါမကြောက်ဘူးငါတစ်တစ်ကွက်ကွက်ပဲဝစ်တာလို့အမပြောလိုက်စင်သားကြီး तू အမကိုနင်လဲငါနဲ့စင်တူလိုက်ဝယ်ပါလားလို့ပြောတဲ့အချိန်မှာအမဆက်ပြီးတော့ဝစ်ကြည့်ပြီးတော့အပြူတူတက်တဲ့အကြီးမို့လို့အမမကြိုက်လို့တော့အမအဲ့လိုညင်းလိုက်တာအမတကိုယ်လုံးမှာအမစိတ်လာအမဘာမှမရှိဘူးမရှိဘူးဆိုလိုတာအဲ့တော့ तू လဲသိတယ်အမနဲ့ तू နဲ့ဟာလာပတ်သက်ခဲ့ဘူးတဲ့ချစ်ခဲ့ကြတဲ့အရင်တော့ငယ်တငယ်ချင်းတန်ရုံးစဉ် relationship ပြောင်းနေပြောင်းယုံကြည်မှု trust အကြောင်းအမကိုတော့မိပန်ကမိတက်ကငါးစိတ်လက်စုတ်ကိုခိုးတယ်လို့တော့ပါဇက်ကထုတ်ပြောမှာတော့မဟုတ်ဘူးလို့အမယုံကြည်တယ်။ဒါဆိုတော့အမလည်းမလုပ်ဘူးအမမလုပ်တော့လည်း तू သိတယ်။ तू လည်းခြေစောလက်စုတ်ခိုးတတ်တယ်မင်းသမီးမဟုတ်ဘူး။အမလည်းခြေစောလက်စုတ်သူများပစ္စည်းခိုးတတ်တယ်ပုံကုန်မျိုးမဟုတ်ဘူး။အမတို့ရဲ့မိဘအတိုင်းဝိုင်းကလည်းသူများပစ္စည်းခိုးစရာမလိုဘူးတောင်းစရာမလိုအမဘဝကပုံပြည့်စုံနေတာ။အမပြည့်ပြည့်စုံစုံနဲ့ကြီးလာတာအမဘဝရွှေမရှားဝင်မရှားစိတ်မရှားအမနေခဲ့တဲ့ဘဝလာတာပတ်စံလည်းမြင်ဘူးတယ်စိတ်လည်းမြင်ဘူးတယ်ရွှေလည်းမြင်ဘူးအကုန်မြင်ဘူးတယ်အမမကြိုက်လို့မကြိုက်တာအဲ့တော့ဆိုလိုချင်တာကမိသက်ကတော့ငါစိတ်လက်စုတ်ကိုခိုးပါပါတယ်လို့တော့ပပန်ကပြောမှာမဟုတ်ဘူးဒါပေမဲ့ပပန်ကတော့ပြောရင်ပြောမိလိမ့်မယ်မိသက်အိမ်သွားရင်ပြီးတော့စိတ်လက်စုတ်ကနောက်တစ်ရက်မှပျောက်သွားတယ်ဘယ်သူယူမှလည်းမသိဘူးစိတ်လက်စုတ်ကြီးပျောက်သွားတယ်လို့ तू ပြောရင်တော့ပြောမိလိမ့်မယ်အဲ့ဒီပပန်ဒီလိုမျိုးလေး simple လေးပြောလိုက်တဲ့ပုံမှာများနောက်မုံတဲ့သူတွေကလိုရလေးဆွဲတွေးပြီးတော့တမီးဆုံးအိမ်မှာသွားအိပ်ပြီးတော့ငဲတငဲကြီးအရင်ခောက်ခောက်ပြစိန်လက်စုတ်ကိုခိုးပါရဲဆိုပြီးတော့ငောက်ခေါင်းစဉ်တက်တာတို့အမထင်တယ်အဲ့တော့မပန်ဟာပဲပြောတာလားမိတက်ကငါစိန်လက်စုတ်ကိုခိုးသွားတယ်ဆိုပြီးတော့ပန်ပန်နဲ့ပတ်သက်တဲ့သူတွေကပဲပြောတာလားအဲ့ဒါတော့ဖះပဲသိမယ်ဖះပဲသိမယ်အမမခိုးတာအမသိတယ်အမအဲ့တွက်လဲအမဒိတ်ပြလုံတယ်အမမရှင်းခဲ့ဘူးဒါပေမဲ့အခုရှင်းဖို့အချိန်တန်လို့အမပထမဦးဆုံးချိန်နဲ့နောက်ဆုံးချိန်အမရှင်းပေးတာโอเคအဲ့တော့ 11.4k တဲ့အာကျဉ်းနဲ့တယ်အဲ့တော့စူပန်ဒရာစိန်လက်စုတ်ကိုခိုးတယ်စိန်လက်စုတ်တခိုးမှလို့မေပကြီးကငါ့ကိုပြောရအောင်မေပကြီးငါကနင့်လိုစိတ်မမြင်ရွှေမမြင်ပတ်စံမမြင် LV မမြင်ဘူးရဲ့ဘဝလာတဲ့ဆယ်ပေပတ်လည်မှာနေပြီးတော့ကြီးလာတဲ့ကောင်မမဟုတ်ဘူးမေပကြီးရဲ့ရှင်းလားငါမျိုးငါအဖိုးနဲ့အခွားเจ้าကိုလည်းမေးလိုက်အောင်တညင်တမျိုးလုံးတိတ်တိတ်ကျဲ
တညမျိုးမှာငါအဖိုးဖွာငါဆွေမျိုးတွေကဘလို့ချမ်းသာပြီဘလို့မျိုးနေနေနဲ့ဖုံးနေလဲဆိုတော့မေးလိုက်အောင်နော်မေးလိုက်အောင်ကုံတယ်ရေကုံတယ်ရေငါတို့တွေကငါသူများစိန်ကိုခိုးစရာမလိုဘူးငါအဖွာမိခင်တက်တာတွေကဖွင့်ပြီးတော့ငါစိန်ကိုတို့တို့ငါဆော့လို့ရတယ်ငါမကြိုက်တာငါမကြိုက်တာငါငယ်ငယ်လေးတွေအိမ်မှာအဖိုးမတန်တဲ့ fancy တွေဝတ်ပြီးငါတာယာနေတာရှင်းလားငါတမျိုးလုံးသူဆွေလုံးအကုန်ကြိုက်တယ်စိန်နေရွှေတွေအကုန်ကြိုက်ကြတဲ့မျိုးတွေကြီးပဲယွာဟာတွေကငါမကြိုက်တာငါငငယ်လေးတဲ့ညမာပြီးမှလည်းမကြိုက်ဘူးနိုင်ငံညာနေတော့လည်းငါမကြိုက်ဘူးအဲ့တော့ငါ့ကိုစိန်လက်ဆိုတခိုးမလို့ပြောအောင်နေကနေမှာငါ့ကိုအခုပြောနေတဲ့မေပကြီးနဲ့တကွဟိတ်တာတွေအကုန်လုံးကစုမှန်ထွားရဲ့စိန်လက်ဆိုကိုတမီးစိုးကခိုးပါတယ်လို့ပြောအောင်ညီတို့မှာဘာတက်တဲ့အထောက်ထားခိုင်ခိုင်မာမာရှိလဲဒါမှမဟုတ်ရင်စုမှန်ထွားကိုယ်တိုင်ကဟုတ်ပါရဲ့ငါရဲ့စိန်လက်စွပ်ကိုတက်ကိုကိုတမီးစိုးကခိုးခဲ့ပါတယ်လို့ပြောခဲ့ရထောက်ထားရှိလားပြောငါ့ကိုလာပြဗီဒီယိုအော်ဒီယိုအတန်ပဲဖြစ်ဖြစ်ချက်ရက်ကော့ပဲဖြစ်ဖြစ်ငါ့ကိုလာပြအေးငါတငယ်ချင်းကငါ့ကိုအဲ့လိုမျိုးဆွဆွဲခဲ့ပါတယ်ဆိုရင်ငါကရန်ကုန်မြောက်တဲ့ချိန်ကြလို့ရှိရင်ငါတငယ်ချင်းကိုငါခေါ်ပြီးတော့မျက်နှာချင်းဆိုင်ရှင်းမယ်မျက်နှာချင်းဆိုင်ရှင်းမယ်ပပရင်ဟုတ်လားနင်ဒီလိုမျိုးငါ့ကိုတငယ်ချင်းပြောခဲ့တာအခုချိန်မှာသူ့အမဘာမှမရှိတော့ဘူးเนาะအမနဲ့သူနဲ့မှာဘာမှမရှိအမသူ့ကိုချစ်ချင်းမုန်းခြင်းဘာမှမရှိဘူးသူ့မိသားစုနဲ့သူ့ယောက်ျားနဲ့သူ့ကလေးနဲ့သူ့ตายာနေပြီပျော်နေပြီအမလည်းအမမိသားစုနဲ့အမကလေးနဲ့အမဘဝနဲ့အမตายာနေပြီဒါပေမဲ့အမကိုအမတငယ်ချင်းကသူ့ပဆက်ကနေသူ့ရဲ့လက်နဲ့ပျော်ခဲ့တာရေးခဲ့တာမျိုးရှိတလားရှိအမကိုလာပြလိုက်တမီးစိုးကိုအမတငယ်ချင်းစူပန်ထရာကသူ့စိတ်လက်စွပ်ကိုခိုးပါတယ်လို့ဆွဆွဲထားတဲ့ဟာထောက်ထားရှိအမကို evidence နဲ့လာပြအမကိုယ်တိုင်ရန်ကုန်ပြန်ပြီးတော့အမရှင်းမယ်အဲ့ကိစ္စအမတော့မထင်ဘူးဘာလို့တပ်ပန်ဟာအဲ့လောက်ထိအောက်တန်းကြတဲ့မင်းသမီးမဟုတ်ဘူးအမစုပန်ထွားစိတ်တက်ကိုအမကောင်းကောင်းသိတယ်အဲ့ကောင်မှမဟုတ်မခံသူဟာနဲ့သူအတွင်းကြုံမရှိလို့သူ့ရဲ့အိမ်တော်ရွေးချယ်မှုကိုသူကသူရွေးချယ်သွားတာဒါတပိုင်အဲ့တော့ကလည်းအမကသူ့ကိုချစ်လို့အမတငယ်ချင်းလေးကိုအမကလူပြိုလေးနဲ့အမကလူပြို crazy ကိုလူပြိုလေးနဲ့အမရစေချင်လို့အမကဂရုဏာဒေါသနဲ့အမသူ့ကိုအရန်နေပြောခဲ့စုခဲ့တာပဲရှိတယ်ဒါပေမဲ့အခုချိန်မှာအမပြန်စဉ်းစားလိုက်တော့ဩသူ့လည်းသူ့ဘဝသူ့အတိတ်ကံသူ့ရဲ့သူပါလာပြီးပြီသူဒီလူနဲ့ဒီလိုအိမ်တော်ဘက်ကြဖို့တည်းပါလာတာငါပြောလိုက်မိတာငါသူ့ကိုဂရုဏာဒေါသနဲ့ငါရေးမိပြောမိတာတွေပေါ့မှာအမစိတ်မကောင်းโอเคတကယ်တော့အမသူ့ကိုအရန်ချစ်လို့အမသူ့ကိုအရန်ချစ်လို့အမသူ့ကိုလူပြိုကောင်းကောင်းမွန်မွန်နဲ့ရစေချင်လို့အဲ့လိုပြောလို့အခုသူ့ရဲ့ယောက်ျားအကိုရောအမကမုန်းလာဆိုမမုန်းဘူးသူ့ကိုလည်းအမအကိုတယောက်လိုလေးစားတယ်ချစ်တယ်ဒါပေမဲ့အမကသူ့အကိုတယောက်လိုလေးစားတယ်ချစ်တယ်အမတငယ်ချင်းရဲ့ယောက်ျားအနေနဲ့တော့အမရဲ့ချစ်စိတ်ကအမသဘောမတူနိုင်ဘူးအမပြောတာနားလည်လားမသိအမအကိုကိုချစ်တယ်လေးစားတယ်အကိုအမကိုကယ်ခဲ့တာအမအထက်လန်အောက်ရှော့ဖြစ်တဲ့အချိန်မှာအကိုကအမကိုအဲ့လိုပွေ့ချီပြီးတော့ဆေးရုံအီးအာကိုပို့ခဲ့တာအမမှာအကိုရဲ့ကယ်ခဲ့တဲ့အသက်ရှိတယ် okay အမကိုကိုချစ်တာလေးစားတာတပိုင်းအမတငယ်ချင်းအပြိုလေးကိုယူမာမို့လို့အမကသဘောမတူတာအမငငယ်တော့ကစိတ်ပေါ်ကွယ်သဘောမတူတာတပိုင်းဒါငငယ်တော့ကအခုကြည်လာတဲ့အချိန်မှာအမအဲ့ဒါဘာမှမရှိတော့ဘူးသူတို့အကြောင်းမှရေးလည်းမရဘူးပြောလည်းမရဘူးဘာမှမလုပ်ဘူးအေးဒါပေမဲ့အမကိုတက်တယ်လာပြစုပန်ထွားပြောတာလားဘသူကပြောတာလဲစုပန်ထွားနဲ့ပတ်သက်တဲ့ဘသူကပြောတာလဲတမီးစိုးကစုပန်ထွားရဲ့စိတ်လက်စွပ်ကိုခိုးပါတယ်လို့ဘသူကပြောတာလဲအမအရာလေးသိချင်လို့ဘလို့အထောက်ထားနဲ့အမကိုဘလို့အထောက်ထားနဲ့အမကိုအမလေးအပ်လိုက်တာဟဲ့ချက်ခတ်လိုက်အောင်ဘလို့အထောက်ထားနဲ့အမကိုငါစကားနွားရဖြစ်ပြီးရောတမီးစိုးကိုနိုင်ဖို့ကဒါပဲရှိတယ်ဆိုပြီးတော့တခုခုပြောစရာမရှိမဲတခေါမစိတ်လက်စွပ်တခေါမသူများနေကြောင်တောင်နှိုက်တဲ့ကောင်မဟမ်ဒါတွေပဲ relationship တွေအများကြီးထားခဲ့တဲ့မိန်းမတယောက်ဟာလူပြောလဲတွေ့သလိုမလွတ်မကင်းကိုလဲတွေ့ချင်တွေ့နိုင်တယ်ဒါပေမဲ့ relationship ရှိတယ်မလွတ်မကင်းမှုဆိုတာကိုအမရဲ့မမဟုတ်ဘူးဘယ်မိမမဆိုသိတဲ့အချိန်မှာနောက်ဆုတ်ပြီးတော့ကိုဘွားကိုရှေ့ဆက်နိုင်လို့ရှင့်အမအဲ့ဒီလိုမိန်းကလေးတွေအားလုံးကိုအမက appreciate လုပ်တယ် okay လူဆိုတာတသက်မှာအမတော့မကင်းကြဘူးဟုတ်လားဒါလေအမအဲ့အကြောင်းလေအမရေကြီးခွင့်ကြမပြောနေတော့ဘူးပြီးသွားတဲ့ကိစ္စတွေမို့လို့မရှင်းတော့ဘူးထားလိုက်တော့အဲ့တော့အခုအမအဓိကထားပြီးနောက်ဆုံးဘောက်ချာစုတ်တာတော့စူပန်ထရာစိတ်လက်စုတ်ကိုခိုးတဲ့တခိုးမှစိတ်လက်စု
ဆိုတာကိုအမရှင်းတာ Okay နော်အမရဲ့ဂုံသိခါအမရဲ့နောက်မဆိုရင်အမသားလေးကြီးလာရဲ့ဒီဟိတ်တာတွေကပြောနေအောင်ပါပဲနောက်ထပ်10နှစ်15နှစ်အနှစ်20တို့တော့မပေမချင်းပြောနေမှာဟဲ့သူလေးကစ်တော့ပေါ့သူ့အမေကစိတ်လက်စွတ်တခိုးမလေးအမမဟုတ်ဖဲနဲ့အပြောမခံနိုင်တော့ဘူးအမအရင်တော့မတန်ဘူးထင်လို့အမမရှင်းခဲ့တာအခုတော့မခိုးလို့ရှင်းတယ်အမရှင်းပြီအားလုံးအမသိအောင်ရှင်းပြီအဲ့တော့ယုံမှာတော့လည်းမပြောဘူးယုံရင်းမယုံရင်းရတယ်နင်တို့ရဲ့နင်တို့ရဲ့အပိုင်းငါကမှန်တရားကိုငါပြောအမငါအပိုင်းအခုပြောသွားတဲ့စကားလုံးတွေအားလုံးအဖြစ်ပြက်တွေအားလုံးဟာမကျေနိုင်ရင်အခုမင်းသမီးကိုတွားမေးမသမီးဆိုပြောရတဲ့စကားတွေကမှလောက်ကျန်လီစဲမဟုတ်တာတွေပါသလားဆိုတော့စူပန်ထရာကိုတွားမေးလိုက်မိဘမလိမ်ဘူးအဲ့လားလိမ်မှာမဟုတ်ဘူးအဲ့လောက်ထိ तू မအောက်တန်းမကြောက်ဘူးเออဟုတ်တယ် तू ပြောရတာအားလုံးအဖြစ်ပြက်တွေအားလုံးအမှန်ပဲလို့ပဲပြောလိုက်တယ်တခုပဲသိချင်တာအဲ့ဒီအမကသူ့လက်စွပ်ကိုခိုးပါရဲ့ဆိုတာဘာထောက်ထားနဲ့သမီးစိုးဆွဆွဲနေကြတာလဲဆိုရဲအောက်တန်းစားပောက်လို့ပဲစားအစ်အတန်းမရှိငါ့ကို2012ခုနှစ်ထဲကအခု2023ထိ17နှစ်လုံးလုံးပြောစရာမရှိရင်ဒါကိုပဲအငဲလှန်လှန်ပြီးတော့ပြောနေတဲ့အောက်တန်းစားဖော်ကားတွေကိုအမကပြောတာโอเคငါအစင်တန်းငါရဲ့မျိုးယိုငါရဲ့အရေချင်းနဲ့28သိန်းနဲ့စိတ်လက်စုပ်အလကားပဲတော်မွေးဘူးအလကားပဲတော်မွေးဘူးငါငါငါကြိုက်ရင်ငါဟာငါဝယ်ဝစ်မယ်ငါမကြိုက်တော့ငါမဝစ်တာစိန်ရသူများစိန်ခိုးကြစောက်ကြောက်မရှိဘူးစိန်မမြင်ဘူးတဲ့ကောင်ပါလဲမို့ငွေမမြင်ဘူးတဲ့ကောင်ပါလဲမို့နော်နေလာတဲ့အိမ်ကိုလဲตั้วจิละงาเนี่ยอดุตะลั้นเนี่ยทุบซี้โตပြီးတော့စိန်ပြင်းနဲ့ဆော့လာတဲ့ရက်ွက်แท้อ่ะงาเนี่ยตะลั้นเนี่ยနေခဲ့တဲ့လူတွေငါ့အကောင့်ထဲမှာရှိတယ်တက်ကိုကိုအဖိုးအဖွားတက်ကိုကိုမိဘတွေကဘလို့အိမ်မျိုးနဲ့နေပြီးတက်ကိုကိုဘလို့တွေမွေးဖွားပြီးတော့ကြီးပြင်းလာတယ်ဆိုတော့အကုန်သိတယ်งาနေတဲ့အိမ်ကိုတခါလဲညင်မှုရဲ့ရှိအောင်လို့ပြောလိုက်မယ်งา၄နှစ်သမီးတွေကအသက်၁၄နှစ်ထိနေလာတာအိမ်နံပါတ်136ဟန်တာရီ21လမ်း6ရက်ွက်တောက်ဥကလာအဲ့ဒီအိမ်ကိုตั้วจิละအောက်ကောင်မနေတဲ့သူတွေအဲ့ဒီအိမ်ကိုသွားကြည့်လိုက်ငါနေခဲ့တဲ့အိမ်အဲ့ဒါ၄နှစ်သမီးရတယ်အသက်၁၄နှစ်ထိငါ၁၀နှစ်လုံးလုံးငါတောင်းကလာ6ရက်ကွယ်ဟန်တောင်ရီ21လမ်းအိမ်နံပါတ်ကို116မှာငါနေလာတာငါနေခဲ့တဲ့အိမ်ကိုသွားကြည့်လိုက်ဘလို့တိုက်ညုံးမှာငါနေပြီးကြည့်လာတယ်ဆိုတာငါအစင်တန်းနဲ့ငါရဲ့မိဘမျိုးယိုးနဲ့ငါစုပန်ထွာရဲ့28သိန်းနဲ့စိန်လက်စုပ်ကိုငါခိုးစရာစောက်ကြောက်မရှိဘူးကျင်းလာကျင်းလာဟမ်ဟိတ်တာတွေရှိတာပေါ်မှာအမကျင်းမခုံဒါပေမဲ့အမကိုဆယ်နှစ်ကျော်ကျော်လုံးကြီးဒီလိုမျိုးရင်အမြဲပြိုးစရာမရှိဘာပွဲပဲဖြစ်ဖြစ်အမဘသူနဲ့ပဲကတ္တနာတက်တက်အဲ့တဖက်လူကိုသွားပြီးတော့အမရဲ့အကြောင်းတွေဟာသူများလင်ခိုးတယ်ဟာသူများစိတ်လက်စုပ်ခိုးတယ်အာဘာဖြစ်တယ်ဒီမအောင်တယောက်ကဟမ်အောက်တန်းကဖာကောင်းတယ်ကောင်เจลโลโลแมลโลโลยักจ้าโลโลเม็งมาโลโลเนี่ยอกองตะกองหาผิดเด้งากโฮเทลมาอลุหลุล่ะหละโฮเทลมาลิงากลิแพ้ตั้วย้ายไปไอ้ตาเว้ยชื่อเด้ชื่อล่ะโฮเทลมาซอกหลุหลุล่ะเนี่ยกองมาหมอบูงายกโกจิดาโฮเทลมาลุหลุล่ะเนี่ยกองมาหมอบูจ้องตะตรงอ่ะงาปัดไตสุชิเลยพี่รองาอะคูงางาโปรเฟสชั่นเนี่ยอลุเนี่ยงาจ้องไปแต่เฉยมางาลุกไก่ซ้าตอกเนี่ยอเมริกามายောက်တဲ့သူไรအကောင်လုံးပတ်တိုင်းဖူးတိုင်းငါဆိုရင်ကြောင်းပိတ်တဲ့အချိန်တွေမှာဝီကန်တွေမှာငါဆူရှိပတ်တိုင်းလိုက်တယ်မရှက်ဘူးဆူရှိလည်းရတာရှက်စရာလို့မထင်ဘူးယောက်ျားရောက်လာတဲ့အချိန်မှာဆူရှိဆိုင်တစ်ဆိုင်ယူပေးလိုက်တယ်ယောက်ျားကိုโอเคယောက်ျားရော့ဖွင့်လိုက်ဆူရှိဆိုင်ဖရန်ချိုင်းစီတစ်ခုပေးလိုက်တယ်ငါနာမည်နဲ့ယူပေးလိုက်တယ်ယောက်ျားကိုတစ်နှစ်လောက်ခိုင်းလိုက်တယ်ငါယောက်ျားဆူရှိမလိမ့်နိုင်ဘူးတဲ့ तू မကြိုက်ဘူးတဲ့ဆူရှိကိုတဲ့ခဏရလုံးလောက်ရတယ်တဲ့နားရမရှိဘူးမိသားစုအတွက်အချိန်မပေးနိုင်ဘူး तू ဟာ family life ကိုလိုချင်တာပတ်စံမလိုချင်ဘူးပဲဒါကြောင့်မလို့တနည်းပြည့်တဲ့အချိန်မှာငါပြန်အပ်လိုက်တယ်မလုပ်ဘူးငါကတော့ငကိုလေးကចောင်းပြီးလေးကငါဆုရှင်မလိုက်တာရှင်းရှင်းလေးဆိုင်လည်းမယူလိုက်လည်းမလိုက်ဘူးဒါပေမဲ့ယောက်ျားရောက်လာတဲ့အချိန်မှာယောက်ျားကိုလှုပ်ကြည့်ပါစေတော့ဆိုတနည်းလှုပ်ခိုင်းလိုက်တယ်ယောက်ျားကတနည်းလှုပ်ကြည့်ပြီးတဲ့အချိန်မှာ तू ဆုရှင်ရဲ့ life ကို तू မကြိုက်ဘူးတဲ့အချားနည်းနဲ့ပဲ तू ရှာကျွေးမယ်တဲ့ဆုရှင်ကိုခုနှစ်ရက်လှုပ်ပြီးတော့ပတ်စံရတယ်ပတ်စံအရင်ရတာတော့ဟုတ်တယ်ဒါပေမဲ့မိသားစု family life ကို तू ကပို့ပြီးတော့လိုချင်တဲ့အတွက်ကြောင့်ဆုရှိကိုမလိုက်ဘူးတဲ့အဲ့
America ma sushi lai da shat sia ma ho bu. Sushi sai phwin na shat sia ma ho bu. Sushi na chan na ni ai de bon ni. Nga ko dai le lai da la, nga sushi kaung kaung lai dat de. Sushi sai le nga yu kha da, nga ma lou chin lo, nga yauk ja ma lou chin lo pyan at lai da. A lo America ma nga lo a tamai a si hwa ja ja sushi sai yu pi lo lou kai ma sa lo nga ba le lan pe lan thait thwa pi nga khwat soe pi taung sa ma. Pyo ba au. Ha? Pyo ba au, pyo ja ba au. Ko mi ta su ne ko le. Ta ta ya ne ne bi le. A na ba lo phit lo ta ya ya ne phit pi so ra ne ai ma ta phat lu o toa pi lo. Ha, ta mi so wa lo. Ta mi so wa su pa na sai na cho ko kho ya da ta kho ma so lo. Ho phat ka kaung ma ri ya le zin nit ko ba ma ma ti u pho lo mo ma ri ya. Nga sa ga nwa ya phi pi yo. ငါ့ကိုနိုင်ပြီးတော့ငါ့ကိုအောက်ဖဲရည်လမ်းပြီးငါ့ကိုဆဲဆိုပြီးတော့ပြောရရင်ပြီးရောဟမ်ဒီစစ်မြစ်ကဟုတ်လားသိမဟုတ်လားသိတမီးတော့ကစိတ်လက်ဆုတ်ခွေရအောင်တမီးတော့ကဘာလဲငါကလေးကဝရွာတက်လာတဲ့ကောင်မမို့လို့လားစိတ်မမြင်ဘူးပဲဓဏိမို့ဓဏိမို့နဲ့ငါအောက်ကဝါခွက်လက်ချောင်းကျန်းခင်းနဲ့အိပ်ပြီးရောကြီးလာတဲ့ကောင်မမို့လို့လားပြောပါအောင်ငါသူညစိတ်လက်ဆုတ်ခွေရအောင်ဟမ်အခုငါနေတဲ့အိမ်ကိုနင်တို့တစ်ခါလေး live ကနေပြောလိုက်ပြီ136ဟန်တော်ရီ21လမ်း6ရပ်ခွက်တောင်းအောင်ကလားအဲ့မှာသွားကြည့်အဲ့ဒါငာနေခဲ့တဲ့အိမ်ဘလောက်ကြီးလဲဆိုတာအဲ့ဒါသွားကြည့်ကြနော်ငါလေးနဲ့သမီးတွေကငါအဲ့ဒီအပေါ်တဲ့အောက်ထပ်ကိုဒီလိုခုံလိုက်ဆင်းလိုက်နဲ့ဆော့လာတာအဲ့ဒီအိမ်မှာရှင်းတယ်နော်အဲ့လောက်ပဲပြောမယ်အဲ့လောက်ပဲပြောမယ်အဲ့တော့နင်တို့တွေနင်တို့တွေကိုငါအခုအားလုံး hater အောက်တန်းသားတွေကိုငါအခုရှင်းပြီးပြီအောက်တန်းသားတွေကိုငါရှင်းပြီးပြီငါလက်စွပ်မခိုးတဲ့အကြောင်းကိုရင်တော့အနေလို့စောက်ချက်မရှိလို့ထပ်ပြီးတော့ဆက်ပြီးပြောလဲပြောကြငါတော့စောက်ကြီးကိုမဆိုင်တော့ဘူးငါမှန်တာကိုငါမသိခင်မှာငါအားလုံးကိုသိအောင်လို့ရှင်းပြခဲ့ပြီ။ Okay မခိုးရင်ရှင်းဆိုလို့ငါရှင်းခဲ့ပြီ။ငါမခိုးရတဲ့အကြောင်းငါရှင်းခဲ့ပြီ။ရှုံတာမရောတာကတော့ I don't fucking care ။ဒါပဲပြောချင်တယ်။84ရဲ့ပေါက်တလားအမားရဲ့Okay เนาะကျေးဇူးတင်တယ် live ကို 10k 1.1k ဖြစ်အောင်အားပေးပြီးတော့ကြည်ွားတဲ့လူတွေအားလုံးချစ်တော်မုံတော်ဒီထဲမှာကြည်ရတဲ့လူတွေထဲမှာ hater တွေလည်းရှိမယ်အမအကိုချစ်တဲ့လူတွေလည်းရှိမယ်အမအကိုကြားထဲကနေဘာလဲဆိုပြီးဝေဖန်ခြင်းလို့ကြည်ရတဲ့လူတွေလည်းရှိမယ်ဘလို့ပဲကြည်ကြည်ဘလို့ပဲကြည်ကြည်အမအခုပြောရတဲ့ voucher 300အမတခါလည်းရှင်းခဲ့တယ်မေပကြီး voucher 1 number 2 go side ดูแลโกไซท์ทอดูแลนามเอาล่ะที่งาใส่ဝင်ตาแล้วตัวเนี้ยเหลนဆိုလို့ရှင်นามเราไม่ติดหรอกกระท้าว่าတော့โกไซนัมเบอร์3สุปันทวายะใส่เล็บสุกโคเลยဆိုเนี่ยบောက်ชาดีบောက်ชา300งาရှင်းแกပြီโอเคตะคาเนี่ยเมเบจีโอแล้วပြောไล่มั้ยตะคาเนี่ยပြောไล่มั้ยงาโอถัดပြီးတော့ဆက်ပြောมั้ยဆိုရင်นี่ရဲ့อาจารย์นี่งาไลฟ์เนี่ยถัดพอมั้ยนี่ตัดติရှင်ลงไล่นี่ตะพองาพอเว้ยนี่พองาพอเว้ยနေဘသူနဲ့ဘယ်ချင်းနဲ့ဘလောက်လိုက်ခဲ့တယ်နင်ဘသူရှိရနေဒီမြေခွက်ကိုရှားခဲ့တယ်နင်ဘလို့ရင်ဖာလာတယ်ဆိုတာငါအကုန်ဖော်မယ်နင်တတိရှိလောက်လိုက်ငါစိတ်မခေါ်နဲ့နော်မေမကြီးငါအခုညွန့်ဒီလောက်ပဲပြောသွားတာဒီလောက်ပဲပြောသွားတာငါ့ကိုလာပြီးဘောမလို့မပြောနဲ့တက်ဖို့မှညွန့်ငါလေဘောတော့ငါမမအောင်ရှင်းနေနော်ငါ့ကိုဘောမဆိုစကားလာမပြောနဲ့ငါ့ကိုနင်နဲ့ငါနဲ့ပါစင်နဲ့ချင်းဖြစ်တဲ့ကိစ္စမှာငါ့ကိုနိုင်ငံရေးအစိမ့်တွေအနီတွေကာလာတွေလာမစိုးနဲ့ငါမကြိုက်ဘူးအမကြိုက်ဘူးတခုခုဆိုလို့ရှိရင်ကျမ905နဲ့ပြင်းနေရလို့ဟမ်905ကိုခံဝင်ထိုးပြီးတော့အခုကျတော့နင်ရောက်သားရနေတယ်ဘာလဲညမာပြီးရပါလေတော်လိုင်းကြီးပြီးသွားပြီလားဟမ်အောင်သွားပြီလားလွတ်လည်ရောက်သွားပြီလားပြောပါဦးစောက်ပေါ်တွေလောက်ပြီးလိုက်တွေရောင်းပြီးတော့ကျွယ်ပြကျွယ်ပြပြီးကြွားပြနေကောင်းမစောက်ရှက်မရှိဘူးအမေသမီးဆိုပြီးတော့ဘာအမေသမီးလဲအမေသမီးဆိုလို့ရှိရင်နင်ခံဝင်မထိုးနဲ့လေအမေမထမချင်းနေမှာနေလေအမေကိုချစ်တယ်ဆိုရင်ငါတာစားရမရှိတော့ဆုတ်လိုက်ထရောင်းပြီးတော့ငါစားရမရှိလို့လိုက်ရောင်းတာမဟုတ်ဘူးငါအပြင်းပြထတာရောင်းတာအဲ့ချင်းမှုတူနေတရင်တို့ငါဘသူရဲ့အဆောင်မှာအယူပြီးရောင်းတာမဟုတ်ဘူးငါတော့လာမပြောနဲ့ဈေးရောင်းစားတယ်ဆိုတာဈေးရောင်းစားတယ်ဆိုတာငါဝါသနာရရောင်းနေတာငါမရောင်းလည်းဘာမှဖြစ်ဘူးနေရလိုက်မရောင်းရနေရငတ်မှာနေရပြန်မှာအောက်လိုက်ရမှာညပဲအော်လာလိုက်ရမယ်ကောင်မငါ့ကိုလာပြီးတော့ပြောအောင်ကိုစောက်ချောက်ကိုသိလေငါ့ကိုနေပြောစရာဘာလဲငါအနည်းလို့ဖာခံခဲ့လို့လား
我来来个来搞嘛么路了，对吧？哈，我别讲伢的，俺也快要个来搞嘛么路了。你俺不要讲的路，谁来做的苦嘛？没得苦嘛路，对吧？俺没得苦，可能你也跟俺嘛搞的了嘛？大伟，吃的阿龙，阿龙吃的，阿龙，今年六六嘞，结束的呢？ 阿贝人喏，俺来过沙洲地来住的喏，公路阿贝的一半来给着，那啷么？阿拉买的阿贝，俺今年的钱要表完的是俺的阿龙，俺得几落百的哩嘞，俺的单没得一路熬，他为也是嘞，俺的单没穿嘛，俺不当俺不表嘞，阿拉俺的啥喂？哎，俺喂，都没做啥俺喂，俺爷嘞，啥来用俺单位有嘞，俺表嘞是俺来用俺单位有嘞，俺嘛单位看不单位有么？阿别是嘞，俺不咋个不让嘛爬山那是俺的目标。 爬山那路边，俺不当嘛不路，我表妹。老表嘞没错，哎，俺也表嘞，俺也是个老娘，爷爷们，讲一讲们，他们俺表嘞，俺谁出来俺外地的，怎么表啊？怎么外地的？怎么来搬路的对我们？怎么表啊？怎么外地的？谁弄的？啊！ 嘿，俺有嘿，在这个里呢吃点吧嘿，你老李在那里吃些了，俺有陪那考了咯。哟哦，嗯，没得考嘞，嘿，你大爷哩，俺们这干嘛哩？哎呀，foreigner的姐姐大爷，俺牛哩，就俺那里那边俺大哩，俺牛牛哩呢，俺们没有俺牛哩啦，没有俺要家拉妹，俺要家俺要轻松当中。 过龙几大了？没呢？俺要家俺陪你阿妈爬起来，陪你阿妈吃么的？俺要家刚刚的。俺要家表嘞，都伢的在走路表嘞，俺没嘛没嘞没没有，也考嘞没考无，也都吃的，也都拉的。你看，这老家老没吃嘞呢，俺要家俺有吃的，俺要家俺有点没他嘞，俺要家溜溜溜啊，就那啥样的。哎呀，俺都是输了的。 俺度伢家有么搞啊？度伢家有用啊么搞呀？俺 fresh 的有啥呀的？俺就这么得得龙公啥的有吗？你弄啥苗来了没有？你弄雪苗来了没有？你弄地苗来了没有？俺要家路有，俺家给路，俺公啥苗？俺苗来得得龙来表你有吗？你那有点不是来得得龙，俺也阿得路飞来的你有吗？现在喏，俺把给你。 八斤说要怎么啊？要家里了不？怎么了？八斤没洗吧？收了那个，得养为official，那么脱皮，先买油茶给了。哈，那米说要家也没嘛，是吧？就表姐，没洗的，要家我下油茶的。俺也闹家么？刚那里俺要家工地的，都吃的，都打磨茶的，没打住我嘛？都打磨茶的，没嘛？打磨茶的。俺说俺嘞，俺没打住俺要家我，俺累啥的？打磨茶的，俺搞你的。That's it， 大伟。 大伟，这一张呢没表呢，这个表没算了呢。那些别上班的，俺那个搞奥美的少，没看见人，俺表那里啊，你有商业的路，天罗线人，你路表下有，现在呢，路表下有了，都伢乖逼的，都伢送逼的，要家务，你搞不了了，少不的路表，谁也没嘛来干搞嘛的，怎么来干搞嘛的，少不的没人呢，少不的没人呢，喏。 你没看见俺，我没看见你路标下油来，俺一路油给他，俺一路牛标路，什么来着嘞？都伢要家来来得路，俺都跑来路呢，俺标家路，俺另有一个看嘛，俺路标下油给他，你弄二路车间路，路标标是也没洗，喏，是干嘛嘞？明年的账没洗，搞来的搞那搞俺下油给他，现在喏要家里怎么话赔下钱也没要道歉道没。 刘表话没误，我爸没误，我要家。刘表，你刚怕人打的没有？我要家。你弄的二楼我切进喽，我凌空马路表你家的还是二楼我切进喽，我刘表下油开他。哎呦，你弄来没看见老些人？俺老庙外刘表来我下油家，哎呀，所以俺你弄奶奶，俺你弄的刘表没下油外，那让俺你弄的少不的老表，二排的没来呢。 谢谢你们，没看见路标有，路标没有呢，都伢要家家有标，少不的没弄呢，这这这这那那标包伢，路上面讲没弄呢。
เนาะเนี่ยเนาะสร้างเหมือนกันน่ะงาเดียวแท้มาหมอบผู้นะตุ๊ยาเลยอยู่ท่าได้ไม่มาดิมิ้นทมี้เนี่ยอกုံลงโกตะไดนี่เนาะสร้างเหมือนกันนี่จ้าอ่ะเอามาตะมี้ซ้อเดียวแท้เอาป่วยมาคั่นเนี่ยရှင်းเนี่ยเนาะရှင်းเนี่ยเนาะตาเว้ยงาเดียวแท้นี่ก็ม้องอย่าม้องนี่ก็งาม้องอย่าสอดจ้องแล้วไม่สิอ่ะจ้องแล้วไม่สิไม่เจนน่ะถ้าพี่ไลฟ์ด้วยนี่ก็งาเอาเบบี้มองลงไม่ว่าหลบอ๋อ งานนั้นน้องเจ้าโลชิไม่กัดเนี่ยแท้เลยเนี่ยนี่ก็แทบอยู่งาซ้อมอ่ะนี่สอดจองเนี่ยแทบซ้อมอ่ะเนี่ยญาติญาติอ่ะงาเปียวอ่ะมานี่บลาวเนี่ยไล่เลยสุดาถ้าเว้ยโซโลดาก็ตุ๊ยาเนี่ยแหละရှိတယ်မစိုးရဲ့အဝင်းကျင်မှာမစိုးနဲ့ခင်နေသူတွေ ချစ်ချစ်ခင်ခင်လေးပဲပေါင်းသင်းကြတယ်ယူကြတယ်လူဆောက်မင်ကောက်အောင်လို့မလုပ်ပြဘူးဘာလို့လဲသိလားအရှိမကွဲခဲ့တဲ့အိမ်တော်ဇက်တွေရဲ့တာသမီတွေနဲ့မိန်းမတွေယောက်ျားတွေကိုအားနာလို့လူသားချင်းစာနာတဲ့စိတ်တွေနဲ့အေးအေးဆေးဆေးပဲ second marriage ကိုတီထောင်ပြီးတော့ဘဝကိုအသက်ပြန်ဆောက်သွားကြတယ်လူအများကြီးရှိတယ်အဲ့ဒါဘာလို့လဲလူသားဆန်တဲ့စိတ် ဒီယောက်ျားကိုရလို့လေဟိုမိန်းမကဂုံမစားပြဘူးမကြွားပြဘူးဒီမိန်းမကိုရလို့လေဒီယောက်ျားကဂုံစွာပြီးကြွားပြလိုက်လည်းမလုပ်ဘူးတို့တို့တွေအစင်မပြေလို့ပရမအိမ်တော်တွေနဲ့ကွဲကြတယ်ဒုတိယအိမ်တော်တွေကိုယူကြတယ်အေးအေးဆေးဆေးပဲကိုလန်းကိုဆက်လျှောက်ကြတယ်တော်တော်ရရပဲနင်တို့ကဘာဖြစ်တာတော့သူများယောက်ျားတွေယူပြီးတော့နင်တို့အားမနာရှာမကြိုးသူများမိသားစုတွေသူများကြံခဲ့တဲ့မယဂျီးတွေခလေးတွေမှာအားမနာဟမ် ဆောက်ပေါ်လေလောက်ပြီးတော့ပေါ်လေလောက်ပြီးဂုံလေးစာပြရတာလေအဲ့တော့နင်တို့ငါတွေမဟုတ်ဘူးတတိုင်းမိတို့တော့လောကလုံးစကြဝဠာတစ်ခုလုံးကမုန်းနေတာလေစောက်မိနေကပ်ပြီးငါတည်းစိုးတဲ့လူတွေပြောနေတာလေဘာဖြစ်လို့ငါကြမှလာပြီးတော့ပွဲရှာတယ်ငါလည်းမစဉ်းစားတတ်ဘူးအဲ့တော့ပွဲရှာတော့ငါလည်းအခုလိုမျိုး live stream ပြီးတော့ပြောပေးလိုက်တယ်ပြီးတော့အဲ့တော့ရှင်းသွားပြီနော်ဘောက်ချာ၃000လုံးရှင်းပြီနော်ဘယ်သူကယောက်ျားစစ်တယ်မစစ်ဘူးကိုယ့်ကိုတိကြနော်ဒါပဲ အမလေးထမင်းလာအောင်ပါပဲပြေးစားပြီးပြန်လာကြည့်ရတယ်နော်โอเคโอเคโอเคဘိုင်ဘိုင်အားလုံးချစ်တယ်အဲ့တော့မယ်ဘယ်နာရီရှိပြီလဲမလေးကျမဆိုရလဲတကောင်းလေးကြော်နေပြီလှနေတော့တကောင်းလေးကြော်နေပြီလှနေတော့လှနေတော့ဘိုင်ဘိုင်ဟုတ်တယ်တင်ဟာတော့သိရနော်ငါကြောင်း ငါမလို့ရမလို့လို့ရင်ငါတဲ့ချဲတဲ့ကောင်မတမီးစာရင်ကြည့်တာလေဟင်းမကောင်းတာတော့မေ့သွားတယ်လေကျင်တတ်တယ်မလားဟုတ်တယ်ရှင်းရှင်းပဲတမီးစိုးကိုမပြောနဲ့တမီးစိုးလိုက်ပြီးတော့ဟိုပြောတယ်ပြောမလုံးနဲ့တမီးစိုးပြောတာရေးတာတွေကနင်တို့ကိုစားပတ်ပြီးတော့ acid လောင်းတယ်လို့ထင်လို့ရှိရင်နင်တို့တွေမခံရင်လို့ရှိရင်လူပြိုရှာယူကြလူပြိုရှာယူငါ့လိုလူပြိုရှာယူနင်တို့တွေရှာယူ เนาะไอ้ชาอยู่เนี่ยหลูอยู่ว่าแหละพี่กระทําเนี่ยอดีตเนี่ยอาโลขึ้นหลบไปเลยน้าเลยไปเลยละขันมาเลยสุดะเจ้าจ้าก็เลยชาอยู่ตะเย็นโนถ่าอีมูรอมาสอดจ้องเนี่ยเปลี่ยนไปฉี่จอกเยนูเนี่ยออกตั้นซาหลูอยู่เลยตั้วไม่อยู่มิสิเนี่ยงาอยากจ้างาอคู่เฉยนี้งาเนี่ยอดีตก็ตะค้นมาหาอูชินน่ะเนาะมะน่ะโมเลยไอ้ห่าโนอ่ะเนี่ยณพูณพูนั้นพี่แล้วเอาตั้วอ่ะเนี่ยเปลี่ยนลายณพูเล่นนั้นพี่ไอ้ห่าน่ะเนี่
နဲ့ခွေပဲခွေတာယောက်ျားနဲ့တတ်တက်ပြီးတော့ငါရီးစရာဟာတာတွေပဲငါရေးတာယောက်ျားမကောင်းကောင်းကောင်းတွေပဲငါရေးတာငါယောက်ျားငါ့ကိုချစ်တာတွေတံမိုးထားတာတွေကိုငါသိမ့်မရေးဘူးမရေးတတ်ဘူးငါလင်စမ်းသိမ့်မခတ်ချင်ဘူးနင်တို့လိုမျိုးငါရေးဟာတာတွေပဲရေးတာယောက်ျားနဲ့ပတ်သက်တာဦးရေအေးဟုတ်တယ်မာကြီးကော်ဖီတောက်ရင်ကြည့်နေစောက်မိကပ်တယ်တခုခုဆိုလိုင်းငါပဲငါပဲဒါမှမသိပွဲရှာကြရမရှိငါပဲသူများတွေလည်းပြောနေတာသူများ celebrity တွေသူများ influencer တွေတခြား user တွေလည်းနာမည်ကြီးနေတဲ့လူတွေလည်းပြောနေတာပဲနင်တို့အဲ့ဒါတယောက်ချင်းစီလိုက်ပြီးကလော်တုတ်ပါလားဟမ်အောက်တန်းသားတွေငါကြမှာလာလာပြီးပွဲရှာနေတာဒါပဲတက်တာ